เอาแหวอนารไปมณ์กไัมน่เรดีาอวาัรนมณน์ี้เเนนี่ายะกับมาดิชีโอเคป่ะทีนี้ดาพี่พูดไล่สุมาที่ชื่อเนี่ยดาไม่สุมาเพราะอารมณ์ไม่กันเราอารมณ์ถ้ามาပြီးတော့นครสัตตวะเนาะดาเจอมนต์มาเนี่ยก็เลยပြီးတော့ทีนี้เจอเราดีซีซั่นมาဆိုရင်ดาออมเนเนี่ยตัวนี้อ่ะอภิกขออสีเซ่ป่ะเนาะดาเจอเราดาณีตาลักษณ์ษาดิดาวงวยชาพွေနေတဲ့သူတွေပေါ့เนาะเจอတွေကဒီလိုမျိုးထမင်းစားနားနေရင်เนี่ยကိုယ့်အတွက်အခွင့်အလမ်းကောင်းဖို့ရှာဖွေနေတဲ့သူတွေအတွက်အရင်ကမှကောင်းတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်။ကျွန်တော်ဒီစီစဉ်အားကြောင့်တကယ်လက်တွေ့လုံးလုံးပြီးစူးစမ်းတဲ့သူတွေအောင်မြင်သွားတဲ့သူတွေကိုအမေးပြန်လုပ်တဲ့အပတ်စဉ်မှာဖြစ်ပါတယ်။အာဒီကနေ့ကဆိုကျွန်တော်တောက်ကြနေပါတော့။အာထပ်မှန်ပြီးတော့ဒီတရားသူတွေဝင်လာဖို့အတွက်တိုက်တွန်းနှိုးဆော်ပေးကြပါမယ်ခင်ဗျာလေး။ကျွန်တော်ဒီကနေ့စီစဉ်အရင်ကမှကောင်းတယ်ခင်ဗျာ။ဘာကြောင့်လဲဆိုအရင်ကမှတော့လည်းကျွန်တော်တို့ဒါအောင်မြင်တဲ့ညီမကလေးတို့ကိုလည်းဖိတ်ခေါ်ထားတာဖြစ်ပါတယ်။အဲ့တော့ဒီကမိတ်ဆွေတွေကိုဒါကျွန်တော်ရဲ့နံပါတ်လေးနဲ့လည်းမိတ်ဆက်ပေးကြပါရစေပေါ့နော်ကျွန်တော်ရဲ့နံပါတ်ကတော့အောင်နိုင်ဦးလို့ခေါ်ပါတယ်ဒါဆိုညီမရဲ့နံပါတ်တွေလည်းဒီကသူတွေကိုပြီးပါဒါတစ်ချက်ပြောပေးလို့နော်ညီမအာဟုတ်ကဲ့ပါလိုင်းဆောင်ရဲ့မိတ်ဆက်ပေါ့နော်ကြီးချူနေတယ်မိသားစုနေအားလုံးပဲမင်္ဂလာနေ့လေကလေးပါရှင်ကျွန်မရဲ့နံပါတ်ကတော့မဆမောင်လို့ခေါ်ပါတယ်ရှင်ဒါဆိုရင်ပေါ့နော်လိုင်းဆောင်မှာကြီးချူနေတယ်မိသားစုနေပေါ့နော်အရန်တော့အားနေနေသေးတယ်ဒါကြောင့်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒါကျွန်တော်တို့တွေကတော့အစင်သိပြနေတာပေါ့နော်ဒီထက်ကလိုင်းဆောင်ကကြီးချူနေတယ်မိသားစုနေရောအစင်သိပြရလားပေါ့နော်ဒါထပ်မှပြီးတော့နှိုးဆော်ပေးကြမယ်ရှင်ဟုတ်ကဲ့ပါဒါဆိုရင်ပြုလို့လိုက်ဆောင်ကြီးချူနေတဲ့သူတွေရောဒါအစင်သိပြပြီလားဒီကနေ့ကကျွန်တော်ကတော့မေးဖို့အများကြီးမေးသွားမှာဒါအားလုံးသိကြတဲ့အကြောင်းအရာလေးတွေကိုဒါကုန်မှတ်လေးတွေမှာရေးလာလို့ရတယ်နော်ကျွန်တော်တို့ကကြားရတယ်လို့ MC လို့ဝင်မဲ့သူတွေဖြစ်ပါတယ်အဲ့တော့ဒီကလေးလာနေတဲ့သူတွေဒီစီပွားပုံကနော်ကိုမြင်တဲ့အမြင်လေးတွေကိုမင်းကြီးနေတဲ့မိကွန်းလေးတွေကိုကျော်ဒီကဒီ Facebook ကနေပြီးတော့ဒါဖတ်ရှုပြီးတော့ဒီကညီမငယ်တွေကိုကျွန်တော်ဒီကလက်တွေ့မိတ်ဆွေတွေရဲ့အရှင်းမောက်ပါပေါ့နော်တိုင်းရလိုက်လို့ပြီးတော့မေးပြီးမှဖြစ်ပါတယ်အဲ့တော့ထပ်မပြီးတော့ဒါများများဝင်လာကြမယ်ပြီးလို့ရှိရင်များများအားလုံးပေါ့နော် view တစ်ဆက်ကလေးနဲ့လေးလာကြမယ်ပေါ့နော်နားထောင်ကြမယ်ပေါ့နော်ပြီးဆုံးတဲ့အထိကျွန်တော်ထမင်းစားနားကြည့်လေးပေါ့နော်တနာကြီးပဲမိတ်ဆွေတို့အခွင့်အရေးအချိန်လေးပေးလိုက်တာနဲ့ဒီစီပိုက်ခွင့်လဲကမိတ်ဆွေတို့တဲ့ဒါဘယ်လိုပြောမလဲဟိုဖုံးမပြတ်နိုင်တဲ့ဒါလုပ်ငန်းတစ်ခုကိုပိုင်ဆိုင်မှာဖြစ်ပါတယ်အဲ့ကျွန်တော်ဒီနေ့မေးခွန်းလေးတွေစတင်ပြီးတော့ခဏတည်းကြာမေးတော့မယ်နော်အခုတော့ဒါလူလေးတွေဘယ်လောက်ရှိသွားပြီလဲ50နဲ့300တောင်ရှိလာပြီနော်ဟိုအရန်တော့အားရတယ်ထပ်ပြီးဝင်လာဖို့တည်းတိုက်တွန်းနှိုးဆော်ပါလေနော်။ဒါဆိုကျွန်တော်မေးခွန်းလေးတွေအစပြီးတော့မေးတော့မယ်နော်။ညီမကစင်သေးဖြစ်ပြီလား။ဟုတ်ကဲ့ပါစင်သေးဖြစ်နေပါပြီ။ဒီကောင်တော့အဟမ်းဒါဆိုကျွန်တော်မေးခွန်းလေးစပြီးတော့မယ်နော်။ဒါဆိုရင်အခု DC ဘိုင်းမှာပေါ့ညီမတွေနဲ့ DC ဘိုင်းမလုပ်ခင်မှာအရင်တော့ဆိုရင်ပေါ့နော်။ DC ဘိုင်းမတူကကိုကိုတိုင်ကဘယ်လိုမျိုးလုပ်တွေလုပ်ခဲ့တာလဲ။ဘယ်လိုမျိုးဘဝတွေအခက်အခဲတွေဖြတ်သန်းခဲ့တာလဲဆိုတော့ညီမရဲ့ဘဝအတွေ့အကြုံလေးတွေအနှဲငယ်လေးညှောက်ပြပေးပါဦးညီမနော်။အဟမ်းဟုတ်ကဲ့ပါလိုင်းဆောင်ကကြီးချူနေတယ်မိသားစုနေအားလုံးပဲ။ဒါကျွန်မရဲ့ပေါ့နော်ဝိုင်းလေးပြောနေတဲ့အခါမှာကိုကိုတိုင်ကရောကျွန်မနဲ့တိုက်ဆိုင်မှုလေးတွေရှိရလားဆိုတော့ပြန်လဲပြီးတော့လဲဒါတိုက်ဆိုင်မှုလေးတွေရှိတယ်ဆိုလို့ချင်းစာလေးတွေရေးလာပေးလို့ရတယ်ချင်းကျွန်မဆိုလို့ချင်းလဲဒါအရင်တော့ဆိုလို့ချင်းဒါမြန်မာနိုင်ငံမှာပေါ့ဒါကိုရဲ့မိဘတွေကဆိုလို့ချင်းဒါကျွန်မကိုအဲ့ဒီအရာတော့ကောင်းတယ်အဲ့ဒီအရာပါကောင်းလဲဆိုရင်ចောင်းနေထားခဲ့တယ်ပေါ့နော်ဒါပေမဲ့ကိုဒီအရွယ်ရောက်လာတဲ့အခါမှာဆိုလို့ချင်းကိုရဲ့မိဘတွေဒါစင်စင်ရဲရဲနဲ့ဒါအလုပ်တွေလုပ်တဲ့အခါမှာဆိုရင်တိတ်ပြီးတော့ပေါ့နော်ဒါမမြင်ရဘူးအဲ့ဒီအခါမှာဆိုလို့ချင်းကျွန်မထိုင်းနိုင်ငံမှာတက်ခဲ့တယ်ထိုင်းနိုင်ငံမှာတက်တဲ့အခါဆိုလို့ချင်းဒါဒီမိသားစုနေအားလုံးလို့ပဲတဆူတော်သူလေးတွေကဆိုလို့ရှင်ချီးလိုက်မယ်ကျွန်မလူမျိုးပဲပေါ့နော်တဆူတော်သူလေးတွေကမိဘအတွက်ကြောင့်ထိုင်းကိုတက်လာတဲ့သူတွေလည်းရှိတယ်ချင်းနောက်တစ်ခုကဆိုလို့ရှင်တော့ဒါကိုရဲ့ပေါ့နော်သားသမီးလေးတွေចောင်းထားခြင်းလို့ဒီတက်ပေါ့နော်မိဘကိုပြည့်ပြည့်စုံစုံထားခြင်းလို့တက်လာတဲ့သူလေးတွေလည်းရှိလိုက်မယ်ကျွန်မဆိုလို့ရှင်လည်းဒီလူမျိုးပဲကျွန်မရဲ့ပေါ့နော်ချစ်တဲ့အဖေနဲ့အမေကိုလည်းဒါပေါ့နော်ပြည့်ပြည့်စုံစုံထားခြင်းနဲ့ပြီးသွားလို့ချင်းကျွန်မရဲ့အောက်မှာမောင်လေးနဲ့ညီမလေးလည်းရှိတယ်သူတို့ကိုလည်းပေါ့နော်ဘွဲရပညာတတ်တွေရှိစေကြလို့မို့ဒါတက်လာခဲ့တာဖြစ်တဲ့ဒါတော့ကျမရဲ့ဝိုင်းလေးပေါ့ဒီထဲမှာလိုင်းဆောင်ကကြီးစုနေတယ်မိသားစုဝင်တွေဆိုလို့ရှိရင်လေကျမနဲ့အတူတူပေါ့ပြည်ပမှာလာတဲ့သူတွေအားလုံးကိုဘာကြောင့်သူများနိုင်ငံမှာတက်ခဲ့တာလဲဒါဆိုလို့ရှိရင်ကိုနဲ့ပေါ့နော်ဒါကျမနဲ့ယူမန်ချက်ချင်းတူတဲ့သူလေးတွေဆိုရင်စာလီတွေရေးလာပေးလို့ရတယ်ကျမဆိုလို့ရှိရင်ဒါအကိုရေပေါ့နော်ဒါထိုင်းနိုင်ငံမှာတက်လာခဲ့တဲ့ထိုင်းနိုင်ငံမှာတက်လာခဲ့ပြီပဲကျမအနေနဲ့ပေါ့နော်ဒါသူများနိုင်ငံမှာဆိုတော့တည်တဲ့အတိုင်းပဲသူများနေစာလက္ခဏာလောက်ရတယ်ဆိုတော့နှစ်တည်တာကြာသွားခဲ့တဲ့ကျမတို့တွေရဲ့ဘဝကပြောင်းလဲမှုတွေရှိခဲ့လားမရှိခဲ့ဘူးเนาะကျမဆိုလို့ချင်းဒါလုပ်ငန်းတွေမှာဆိုလို့ချင်းငါတစ်တာစက်ရုံတွေလည်းလုပ်ခဲ့ဘူးတယ်ဟုတ်ငါတစ်တာစက်ရုံလည်းလုပ်ခဲ့တယ်ဟုတ်တယ်ဟုတ်တယ်ငါတစ်တာစက်ရုံတွေလည်းလုပ်ခဲ့ဘူးတယ်ပြီးသွားလို့ချင်းငါတစ်တာစက်ရုံမှာပြီးသွားရင်လာမပြီးသေးဘူးကျမစက်သားစက်ရုံတွေမှာလည်းလုပ်လို့ခဲ့ဘူးတယ်ဟုတ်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 တယ်ဆိုလို့ရှိရင်ပေါ့နော်စာလေးတွေရေးလာပေးလို့ရတယ်လိုင်းဆောင်ပါကြီးစုနေတဲ့မိသားစုဝင်တွေလည်းဒါဒီတရားပေါ့နော်ညီမနဲ့အိုးလီတိုင်းနဲ့တူလိုက်တာတိုက်ဆိုင်လိုက်တာဆိုတဲ့ပေါ့နော်အဲချီတဲ့သူလေးတွေဆိုလို့ချင်းလဲစာလေးတွေရေးလာပေးကြပါချင်းကျွန်မဆိုလို့ချင်းထိုင်းနိုင်ငံမှာနေတာကြာသွားပြီးရကိုရေးဒါကျွန်မရဲ့ဘဝမပြောင်းလဲခဲ့ဘူးနော်
เออโอเคว่ะเขาบอกว่ายานมาก่อนเลยวะเนาะถ้าลูกได้ลูกได้เราไม่ว่าด้วยเดี๋ยวเดี๋ยวนี่มาบีมาลงงานนี่เราแค่ได้เจ้าหนี้นี่แค่ได้วะเนาะพี่กูก็ได้เลยยิ้มมาเจอเดี๋ยวมาดูส่วนเนี่ยคำว่าแค่ได้พี่ลาเลยคำว่ากูว่ามีมาในงานพูดคุยเรื่องมาลงงานเราถือว่าในงานนี่ว่าทิ้งจีบีจะลาแค่ได้วะเนาะทิ้งจีบีจะลาแค่พี่มาเลยทุกวันมาเจ้าเลยแกลงงานบ้านเราลาแค่ละมาตัวเดียวจะตั้งใจอยู่เดียวอีบอลเราเดียวมีมือจงหาแกละวะเนา
ีกาลูกเนาะทีกาไม่สวยเลยวะเนาะกูตูร้อนไงเนี่ยมาเอาลูกดาบลาวที่เราจ่ายไปเลยกูมาเนี่ยมาซาลีที่ยีราบิลูกยานเนาะเจ้าเนี่ยเดียวชีนิมูลีเลยเจ้าอ๋อตูเอ้กูมาเนี่ยพลายเด็กกามาตูว่าเราหน้าเนี่ยกูว่าคนเนี่ยตัวเซนี่ฮะปัจจุบันเนี่ยมาเจ้าเลยเจ้าดีกูมาเนี่ยเดียวพัชชุจินอาบีจอร์กาดิซาลากาซาลีกามาเจ้าเลยอุสุราเนาะเจ้าเนี่ยเดียวอธิบดีได้กันรู้เลยเออดีนิมังเอรูเลยดัลลัตเว้ยตูเลือดอะไรแต่ตอนนี้มาสุดเลยยาจีบอ๋อดัลลัตงานนี่ก็ยาจีเว้ยตูบอกมาเจ้าเลยเกี่ยวถ้าสุดยิ่งมาดีเลยตูเลือดบ่เนาะแค่แค่เลยจ้าเลซาลากาซาลีจ้าเนี่ยเดียวดีซีไว้คนไหนกูยิ่งมาบลูจะหุ่นที่แก่ละเลยพี่ลูกชิ้นบลูคนนั้นเนี่ยมีเบี้ยยิ่งมาเนี่ยนะคุณยังเลิกกับพี่ลากันเลยสิว่าทีกันไม่ใช่ตีว่าถ้าเบี้ยเชื่อไม่รับไปบ้างยิ่งมาเนาะเออโอเคเนาะดามีลาเรมีกุลีไอ้ยันนี่มาเก่าเนาะแล้วสมัยจุ๊จุ๊นี่เด้มีตาสูงนี่อารมณ์แบบจะว่าลุงอยู่ด้านใต้สายมือเรื่อยชีเรสุลุจินซาลีรียิ่งลาบิลุยาเนาะถ้าสมัยจะว่าเนี่ยดีซีบอยอ่ะคนละกูป้าจ้าวิเชกียาเลยสุราถ้ามันบีดอบยอบยาบีเมเจจะว่าสุลูเชนเลยดาจะว่าวโนดาคนนักสุลูเชนจะว่าเฮวายลีมาสุลูเชนที่ยามีดาซุงวันนี้เนี่ยตุดูเวตุมยานังงามาเตลากันเลยกูบอกว่ากูพยองเลยจะลูเตลากันเลยถ้าบีเมนิดีดาจ้าตัวกันเลยจะว่ารู้ยังบอกว่าที่ยาสุลูเชนมาพยองเลยกูดาจะว่าจะมาตันนี้จะเห็นสากันเลยกูยีโนจะว่ารู้ดีสาวดีอะไรแต่แดงกูมีบอโนแต่แดงกูมีสิ่งเดียวบอโนเปลี่ยนยาโนไหมยี่มาอีเปลี่ยนตัวไหมสุลูเชนเลยกูมาเอ็นนี่บอโนยันยาลีโรปามายามะအခုဆိုလို့ချင်းမြန်မာယူမှာပြန်နေဆိုလို့ရှိရင်လူတိုင်းကသိတဲ့အတိုင်းပဲပြန်နေဆိုရင်၄000ဘောလေးနဲ့လည်းပြန်လို့မရအောင်ဒါကြောင့်ကျွန်မဆိုလို့ချင်းဒီစီးပွားရေးအခွင့်အလမ်းကိုဘာကြောင့်ရွေးချယ်ခဲ့လဲဆိုလို့ချင်းကျွန်မကိုယ်တိုင်ကဒီလိုမျိုးနေရာလေးပေါ့နော်ကိုပြန်တော့မယ်ဆိုလို့ချင်းငါမှစီဝါရီရတော့ပါမသွားဘူးလက်ထံမှာလည်းငွေရင်းကြီးကတိတ်ပြီးတော့မပါတော့ဒါဆိုရင်ပေါ့တော့ဒီလိုမျိုးအခွင့်အလမ်းတွေကိုရှာဖွေနေတဲ့အချိန်မှာညီမရဲ့ပေါ့နော်အလိုင်းကနေပြီးတော့ဒီစီဝါရီနဲ့အခွင့်အလမ်းနဲ့မိတ်ဆက်ပေးခဲ့တဲ့ကိုရင်နော်အဲ့ဒီမှာဆိုလို့ချင်းဘယ်လိုမျိုးမိတ်ဆက်ပေးခဲ့လဲဆိုတော့သူပြောတယ်ဒီစီဝါရီခွင့်အလမ်းကိုဝင်ပြီးတော့လေးလာကြည့်ကိုကြိုက်မှလုံမကြိုက်ရင်မလုံနဲ့ရတယ်သူပြောပြခဲ့တယ်ဒါဆိုရင်ကျွန်မကိုယ်တိုင်ကလည်းဝင်ပြီးတော့လေးလာတဲ့အခါမှာသိကြတယ်ကျွန်မဝင်ဝင်ချင်းမှဆိုလို့ချင်းယုံကြည်မှုကတော့တိတ်ပြီးတော့မရှိဘူးဒါပေမဲ့ကျွန်မတို့တွေဒီလိုမျိုး live season တွေပြီးသွားလို့ချင်းဒီစီးပွားရေးကဆိုလို့ချင်းအကူတီးတဲ့အတိုင်းပဲအာဆီယံနိုင်ငံ9နိုင်ငံအထိဖွင့်လှစ်ထားတာဖြစ်တဲ့အတွက်ညီမအနေနဲ့အခွင့်အလမ်းတွေမြင်ခဲ့တယ်ညီမတော်ဒီစီးပွားရေးမှာအရင်တော့ဆိုလို့ချင်းညီမထိုင်းနိုင်ငံတက်တာနှစ်နှစ်ပြည့်တော့ဆိုလို့ချင်းညီမတို့ဒီစီးပွားရေးအခွင့်အလမ်းတွေမိတ်ဆက်ပေးခဲ့တယ်အဲ့ဒီမိတ်ဆက်ပေးတော့ဆိုလို့ကျညီမတေးကြတာတကူကငါနေစာအလုံးမှာလုံးလာခဲ့တယ်ဒါပေမဲ့ပေါ့နော်ကိုနေဆောင်မှာဆိုတော့တိတဲ့အတိုင်းပဲအကိုရေနော်ဝင်ဝင်လေးလေးရတယ်ပြီးသွားလို့ချင်းပေါ့လူတိုင်းလူတိုင်းကတိတဲ့အတိုင်းပဲကိုမှကိုလက်ထဲမှာငွေလေးရှိတယ်ဆိုလို့ချင်းထပ်ထပ်ပြီးတော့ကိုထပ်ထပ်ပြီးတော့ပေါ့နော်အခွင့်အလမ်းတွေမချဘွေခဲ့ဘူးညီမမိတ်ဆက်ပေးခဲ့တယ်ညီမရဲ့အကိုအရင်တော့မှာပေါ့နော်ညီမကိုမိတ်ဆက်ပေးခဲ့တယ်ဒါပေမဲ့ညီမအဲ့ဒီတုန်းကအခွင့်အလမ်းကိုမတွေးခဲ့ဘူးဒါပေမဲ့အဲ့ဒီနောက်ပိုင်းမှာစာအုပ်တွေကုန်လုံးမို့ပြန်ရတော့မဲ့အချိန်ရောက်ပြီဆိုတော့ညီမအခွင့်အလမ်းတွေကိုရှာဖွေခဲ့တယ်ညီမဆိုလို့ချင်းအခွင့်အလမ်းတွေကိုခြောက်ဖွေတဲ့အခါမှာဆိုရင်ဒီစီးပွားရေးနဲ့တွေးခဲ့တဲ့အကိုရေနော်ဒီစီးပွားရေးနဲ့တွေးတဲ့အခါမှာဆိုရင်ညီမကိုယ်တိုင်ကလည်းဟာဒီစီးပွားရေးအရင်ကမှကောင်းမွန်တာပဲပြီးသွားလို့ချင်းထိုင်းနိုင်ငံမှာနေပြီးထိုင်းနိုင်ငံမှာပြစ်ထားခဲ့ရတဲ့စီးပွားရေးမဟုတ်ဘူးဆိုတာသိသွားတဲ့အချက်ကိုအရင်ကမှကြိုက်တယ်ချင်းအင်းဟုတ်ကဲ့နော်ဒါညီမကြီးပြန်သွားရေးဆိုလို့ချင်းလေကို့မှာကိုယ်ပိုင်စီးပွားရေးတစ်ခုပါသွားတယ်နောက်တစ်ခုကဆိုလို့ချင်းကိုချစ်တဲ့မိသားစုတွေကိုတဦးတယောက်တည်းကြိုးစားရုံနဲ့ဒီစီးပွားရေးကပေါ့နော်ထောက်ပံ့ပေးနိုင်တယ်ဆိုတဲ့အချက်လက်တွေကိုမြင်ခဲ့လို့ပဲညီမဒီစီးပွားရေးကိုဝင်ပြီးတော့ကြိုးစားခဲ့တယ်ကိုကြီးနော်ဟိုရန်နဲ့မကောင်းတာပေါ့နော်ဒါရွေးချယ်ခဲ့တာမှန်ကန်ခဲ့တာပေါ့နော်ဒါဆိုရင်ညီမဖြစ်သွားတဲ့အကြောင်းအရာလေးတွေကအရန်နဲ့မကောင်းတယ်ဒီစီးပွားရေးခွင့်လက်ကိုမြင်ခဲ့တာခွန်နိုင်ငံအာဆီယံတခွင့်အပေါ်လုံးဒါတည်ယဝင်ဝင်တည်ယဝင်ခွင့်လက်ထားတဲ့ကော်မတီတခုပေါ့နော်အခုဆိုရင်မကြောက်ဘူးညီမရေဒီကုန်းကသတင်းကြားတာနောက်ဆုံး10နိုင်ငံ17နိုင်ငံကျွန်တော်တေးဥပီးတဲ့ကျွန်တော်ဒါအမေရိကန်နေကျွန်တော်တို့အိန္ဒိယနဲ့ဖိလစ်ပိုင်နေကျွန်တော်အဲ့လိုမျိုးနိုင်ငံကြီးတွေကမှထပ်ပြီးတော့ကျွန်တော်တို့ခွင့်လေးဖို့အတွက်အစီအစဉ်တွေချပြီးတော့ရေအခုတော့ကျွန်တော်တို့က9နိုင်ငံမှာဆိုရင်ထိုင်းစီကူမြန်မာလာအိုဗီယက်နမ်ကမ္ဘောရှားပေါ့နော်ဒါကတော့တေးဝင်ဖြစ်ပါတယ်မြန်မာနိုင်ငံမှာဆိုရင်ရုံးနေအများကြီးဖွင့်လက်ထားတယ်80နီးပါးပေါ့နော်အရင်ကတော့ကောင်းတယ်ဒါဆိုရင်တော့အဲပြီးလို့ရှိရင်တော့ဒီစီပွားရေးခွင့်လာတာဆိုရင်ညီမခုနကပြောခဲ့သလိုပဲကိုယ်တူဦးတယောက်ကြိုးစားလိုက်ကြတယ်တဲ့အားလုံးရဲ့ဘဝတွေကိုပြောင်းလဲပေးနိုင်တယ်ဒါတကယ်စီပွားရေးခွင့်လက်ကောင်းပေါ့နော်အဲ့ဒီခွင့်လက်ကောင်းတွေမြင်ခဲ့တယ်အပြီးလို့ရှိရင်တော့ဝင်ငွေတွေကလည်းဒါဟိုကျွန်တော်တို့ဒီစီပွားမှာဟိုအောင်မီနဲ့ထိပေါ့နော် passive income တတိယပိုင်ဆိုင်နဲ့ဘဝလမ်းကြောင်းတွေလည်းရှိတယ်ဟုတ်တယ်မို့လားညီမနော်အဲဟုတ်တယ်နော်ဒါတတိယပိုင်ဆိုင်နဲ့တတိယလိုရင်းညာကြီးမလို့ပဲနဲ့ဒီစီပွားမှာအရင်နေနေလေးနဲ့ကိုဘွားကအချိန်တိုတွင်းနဲ့ပြောင်းလဲပေးနိုင်တဲ့စီပွားရေးအခွင့်အလမ်းတွေကိုမြင်ခဲ့လို့ညီမငယ်ကတော့ရွေးချယ်ပြီးတော့လောက်ကြိုက်လာခဲ့တာအရင်ကတည်းကကောင်းတယ်
รู้แล้วแต่เราลงเล่าชิงจิมาเสียที่ลงเล่าชิงเช่นไหนเนี่ยจะต้องมาเล่าเพื่อนเนี่ยซ้ำเลยครับพวกพี่รู้แล้วจะยากอะไรจีบกันเนาะถ้าคุณยิ้มมากกว่าดีสิว่ายืดเฉยกันได้ยานมาไม่ได้ยิ้มไปเนาะกูรู้เลยแต่แกงเขาหน้าบ่เนาะถ้าคุณยิ้มมากนี่แหละคนละเขาดีกว่ามีว่าพี่ถ้าคุณถ้าพี่ยอมมีคนเยอะทุกคนเนาะยิ้มมากกว่าดีมีคนละเขาดีกว่ายิ้มแค่ได้หน้าไปว่ากูคนละเนี่ยวันยังเล่าได้สวยงามสวยยิ้มมากเลยมีบาร์เลยยิ้มมากเลยสวยงามเลยตั้งแต่จีนี่ป้องหงิดกันมาลุยเปลี่ยวจ้าเลยแต่พอดูใจละไอ้ที่ผมมาเลยยิ้มมาอย่างมีเลยยิ้มมาอย่างแข็งแรงเลยยิ้มมาอย่างดูดีเลยเหนียวไปบ้างยิ้มมาเนาะเออเขาแกว่าที่มีคนเลี้ยงส่วนใหญ่เนี่ยมันก้าวเนี่ยเนาะแต่ลู่ไรลู่ไรไปอะคุณสูงสิบวันเนาะจูนี่ฮะเนี่ยยาเลยที่คุณไปอะคุณไปเนาะประตูเดียวที่พี่ดีซีวายเนี่ยมีสัตว์บีเด็กขาสูงสิบแต่มีบ้านเลยตั้งแต่จีนี่อะป้องนี่เนี่ยสร้างได้พี่ถ้าตัวรู้นี่ตัวบ้องมาดูเลยเปลี่ยวจ้าเลยเนาะเขาแกว่าเนี่ยส่วนใหญ่ไรส่งมาจีจูนี่เนี่ยมีตาสูงนี่อารมณ์อารมณ์ไปกูดีซีวายมาเล่าได้ข่าวมาสูงสิบกูยังมีตาสูงนี่บ่สร้างได้พี่กูยังตั้งแต่จีนี่อะป้องนี่เนี่ยตัวบ้องดูเลยตัวเดียวชี้จ้าละสาลีนี่ยีลาไปเลยยาเลยเนาะดาดีนี่มาสูงสิบดาลาบีโดบ่เนาะยามาเนี่ยดูดูลาบีโดเมื่อคนเลี้ยงเมื่อราส่วนไอ้ยานะมาเก่าเนาะแต่ส่วนไรส่งมาจีจูนี่เนี่ยมีตาสูงนี่อารมณ์อารมณ์เลยกูติดจีนี่เนี่ยเจ้าหน้าที่ทำมาบีโดเมื่อราลูยาเลยเจ้ปัจจุบันเลยสุดเนาะจามาบีนามาดูดูนี่เนี่ยกูอ่ะสูงเจ้ที่อ่ะไรส่งมาจีจูนี่เนี่ยมีตาสูงนี่ติดจีนี่เนี่ยเจ้าหน้าที่ไปเปลี่ยนเลยบีโดเมื่อตัวมาพี่เนาะเขาแกว่ากูยังเนาะที่เมื่อคนเลี้ยงไอ้ยานะมาเก่าหน้าพี่เดียด้วยยามากูได้อะไรไอ้ยานะมาสิ่งเลวจ้าเลยปัจจุบันเลยสุดเนาะยามาสูงเจ้ที่สีไว้คนละกูดูด้วยด้วยด้วยอะไรข้ามายามาตีจ้าเลยที่สีไว้อ่ะคนละกะถ้าลู่ไรลู่ไรกะเบียวเลยที่สีไว้คนละเนี่ยตัวบีโดบ่เนาะกูยังมีบ้านเลยกูยังตั้งใจจะรู้เบียวเลยข้ามาสิตีจ้าเลยมีบ้านเรียลำบากเอาปัจจุบันเลยมีบ้านเรียจะลำบากเนี่ยส่วนตัวว่าเสียนะมาเรียกูยังเนาะปัจจุบันเลยส่วนเสียนะมาส่วนตาตมีอยู่บ่เนาะอ๋อออนไลน์งานนี่เราดัดคิดด้วยด้วยมิงกลีเบียบีบียาวจ้าลีเบียบีบีมิงกลีได้สูบบุสูเลยมีบ้านเรียสิ่งไม่ชอบออนไลน์บ่วันนี้บีโดเราว่าดัดคิดด้วยซาลาเปียดีรู้มิวอาจารย์อะไรบ่เนาะเปียวจ้าเลยแต่ไงจริงๆนี่สรุปเฉยปูซูเลยนี่บ่มาเล่าเนี่ยดีซีวายกับจีนซีวายปะลินซีวายสุบิอันนี้มิวเปียวจ้าเลยกูยเนาะเออโอเคแล้วส่วนญาติสรุปเฉยดีซีวายคนละกูตุยตาได้คํามาญาติมีบ้าโลว่าโลว่ามามาไตเมแกบาเปียวเลยดีซีวายก็สรุปเฉยญาติกูไหนเล่ลาท่าราผิดเดญาติเล่ทาท่าราผิดแต่ด้วยญาติเยอภิรู้ตั้วพี่รอเปียวแม่สรุปเฉยเตจ้าเลยญาติเยอภิเนี่ยญิ้มมาเว้ยบาเปียวเลยกูโกไรอ่ะบ่เนาะดีซีวายอขွင့်ลังกูเล่ลาท่าราผิดแต่ด้วยเตจ้าเลยญาติยงจริงผู้ရှိတယ်ဒါကြောင့်ညီမလုံးဝမသွားပြီးတော့မတိုင်မိခဲ့ဘူးဒါကြောင့်လိုင်းဆောင်မှာကျေစုနေတဲ့မိသားစုတွေပေါ့ညီမနဲ့အတူတူခံစားချက်ချင်းတူတဲ့သူတွေပါရဲ့လားတဆို့တော်သူတွေမိဘကိုသွားပြီးတော့တိုင်မိစားတယ်နော်အဲဟုတ်တယ်ဒီစီးပွားရေးမှာဆိုလို့ချင်းကိုကိုတိုင်ကကိုရဲ့ပေါ့နော်ကိုကိုတိုင်ယုံကြည်မှုအပြည့်ရှိတယ်နောက်တစ်ခုကဆိုလို့ချင်းဒီစီးပွားရေးမှာကိုကိုတိုင်လေးလာထားတဲ့တေချာသွားပြီဆိုရင်လုံးဝလုံးဝမှမတိုင်မိသေးဘူးလို့ညီမတို့ပြောချင်တယ်ဘာဖြစ်လို့လဲကိုတူတယောက်အတွက်တည်းမဟုတ်ဘူးလေဒီစီးပွားရေးကကိုချစ်တဲ့မိသားစုအတွက်စူးစမ်းရတာဖြစ်တဲ့အတွက်ညီမလုံးဝမှမတိုင်မိခဲ့ဘူးကျဒါကြောင့်ကြရတဲ့တိုင်းဆောင်မှာကြီးစုနေတဲ့မိသားစုနေအားလုံးအားလုံးပဲကျွန်မနဲ့အတူတူဘဝတူလေးတွေရောပါရဲ့လားဒါမှမဟုတ်ရင်တငယ်ချင်းအပေါင်းအသင်းတွေပြီးသွားလို့ချင်းကိုရဲ့မိဘတွေတိုင်မင်တဲ့သူလေးတွေရောပါကြရဲ့လားပါတယ်ဆိုလို့ချင်းလဲစာလီတွေရေးလာပေးလို့ရတယ်ဒါပေမဲ့တငယ်ချင်းတွေသွားပြီးတော့ပြောတဲ့အခါဆိုရင်ညီမအနေနဲ့ပြောပြချင်တာကချက်တော့ရှိတယ်အဲ့ဒါပါလဲသေးကြတဲ့တငယ်ချင်းဆိုတာကကိုတွေပေါ့นี่ซาลากาซาအလုံးမှာလုံကြတဲ့သူတိုင်းအားလုံးအားလုံးညီမပြောချင်းတယ်ဘာဖြစ်လဲဆိုညီမတို့တွေစိတ်ရောအလုံးမှာလုံတဲ့ကပတ်စံနေထွက်တာမတူဘူးအကိုကြီးဟုတ်တယ်ဟုတ်တယ်ညီမပတ်စံနေထွက်တာမတူတဲ့အခါကျရင်လေဟာနေကတော့ဘယ်နှဘက်ပို့သွားပြီနေကတော့ဘယ်လောက်ပို့သွားပြီသူတို့ရဲ့စိတ်ထဲမှာမနာလိုစိတ်တွေရှိတယ်ဟုတ်တယ်ဟုတ်တယ်เนาะဟုတ်တယ်မနာလိုစိတ်တွေရှိတယ်ဒါဆိုရင်သိချတယ်ဒီကမိသားစုနေအားလုံးပဲဒီထက်ကပေါ့ကိုကလိုက်ဆုံးမှာကြီးကျူနေတဲ့မိသားစုတွေကိုဒီစီးပွားရေးခွင့်လန်းကိုသွားပြီးတော့တွေ့သွားတဲ့အခါကျရင်ဒီစီးပွားရေးကဘယ်လောက်ထိကောင်းလဲငါတော့ဝင်လုံးနေပြီသွားပြောတဲ့ကတငယ်ချင်းပေါင်းသင်းတွေပြောလိုက်မယ်ကောင်းတဲ့သူရှိသလိုမကောင်းတဲ့သူရှိလိုက်မယ်ဒါဆိုရင်သိချတယ်ဒီကမိသားစုနေအားလုံးတားမှသိချတယ်ချင်းဒါကြောင့်ကိုကိုတိုင်းဆုံးဖြတ်ချက်တွေရှာဖို့တော့အရန်တော့မှလိုအပ်တယ်နော်ညီမကိုတိုင်းကလည်းဒီလိုမျိုးအခွင့်အလမ်းတွေတွေ့သွားတဲ့ကောင်မှသိချတယ်ညီမမိသားစုကိုလုံးဝမှဟိုပေါ့နော်လုံးဝမပြောပြခဲ့ဘူးအခုဆိုလို့ချင်းအကိုရင်နော်ညီမဆိုလို့ချင်းထိုင်းနိုင်ငံမှာနေပြီးတော့စူးစမ်းခဲ့တာအမေနေ့စားအလုပ်လဲနားလို့ရပြီပြီးသွားလို့ချင်းဝင်ဆိုရင်တလားကို3000ပဲရောက်ဆိုဟင်ငါသမီးလေးဘေးချိန်နဲ့လှုပ်လိုက်လဲမသိဘူးတဲ့အဲ့လိုမျိုးမေးလာတဲ့အကြောင်းအရာရင်တော့သိသေးတယ်နော်အကိုရင်နော်အရန်တော့ကျေးဇူးတင်ပါတယ်အခုလိုမျိုးမေးခွန်းလေးမေးလာပေးတယ်လေနော်အဲဒီဝါတာအရန်တော့ကောင်းတယ်နော်ဒါကြတဲ့ကျောင်းလေးတို့သောသူတွေဟိုမိဘတွေကသဘောမတူလို့ဆွေမျိုးတွေကသဘောမချလို့တကယ်ချင်းတွေကတားလို့အမျိုးမျိုးတော့ပတ်ဝန်းကျင်တွေကဝေဖန်တိုက်ခိုက်ခြင်းတွေခံခဲ့ရတယ်လူတိုင်းလူတိုင်းပဲအခုနောက်ကသာညီမငယ်တွေပြောသွားသလိုပဲကိုတိနေတဲ့အရာတစ်ခုကိုပေါ့နော်မသိတဲ့သူကိုသွားပြီးတိုက်နေတဲ့အခါမှာတော့မသိတဲ့သူကတော့မသိဘူးလို့ပဲညင်းမှာပဲ
อันนั้นก็โหดอุ้มมาบอกเจ้าแล้วมาไม่ทำไม่ดีเอาเจ้าน้องนั่งเก่งได้สบายเลยว่ะเออนี่มาเนี่ยไม่รู้ก่อนเจ้าอุ้มมาเลยเข้าไปจริงนะกูก็แล้วมาเจ้าเราจะกูตัวก็ได้ดูปัญญาเสียดีเอาว่ะเจ้าเราเออนี่ดูดีเอาก่อนนะนี่รู้แล้วตัวก็ได้ข้าวบ่แล้วกูก็ไม่มีก็เราไม่มาเนี่ยตั้งไงเนี่ยต่อไปแบบตั้งไงที่มาวิดูดูตัวก็ได้แล้วมาเนาะไม่ยุ่งละไม่จ้าเราพูดว่าตุ้มมีนาพี่ได้ตัวก็ลงมาอยู่มั่งพอเอาว่าจะดีใจเออนี่มันไม่ได้เจอดีเลยตุ้มที่นี่จะคุยนะตุ้มคนนี้เราจะคุยนะกูมาตีเรื่องมีบาดีสมบูรณ์ตั้งไงจีนี่ป้องจีนี่ยี่กูมาลงมาดูตัวไม่ตั้งยี่มาสิมาตีเรื่องดูก็แล้วยี่ไปจำมาไว้มาจำไม่ได้เนาะตัวเรื่องนั้นส่วนใหญ่เลยจำไม่จำมาไว้ที่สี่ว่าอย่าจีนเลวดีอะไรอย่าเลวดีอะไรกูมีมือวิบันเลยอย่าดีกูจำไม่หน้าไว้ชี้จะเข้ามาสินักกูก็มาตีเรื่องดูดีอ่ะอะคุณมีจำไม่หน้าไว้เด็ดใจเลยตามมาไว้อะไรดีนี่มาไม่รู้ก็รู้ไว้ตัวเรื่องตามมาตีตีจะเข้ามาตัวเรื่องมาแต่งยังไงအဒီမပေးခဲ့ဘူးသူကိုယ်တိုင်ပဲသူရဲ့ဆုံးဖြတ်ချက်နဲ့သူရဲ့ဂျုံဂျီမှုတစ်ခုနဲ့ဝင်ရောက်လုပ်ခိုင်းခဲ့တာအရင်ကတော့ကောင်းတယ်အခုဆိုရင်လည်းဒီစားလုပ်ခိုင်းရောထားနိုင်ခဲ့ပြီဘာလို့လဲဆိုတော့တကယ်လို့သာသူတိပြီးခဲ့မှဆိုသူရဲ့မိဘကားခဲ့မှဆိုတော့တေချာတဲ့ဒီညီမငယ်လေးဟာနေစားလုပ်မှအချိန်ကြာကြီးအလုံးလုံးနေရအောင်ပါပဲနော်ဟုတ်တယ်မလားညီမအဲ့လိုပဲနေစားလုပ်မှတော့ခုနကညီမငယ်လေးပြောသွားတယ်လို့ပဲဝင်ငွေချင်းမတူရင်တော့မတကြကြီးလေးကမင်းကြောင့်အိုဒီပို့ရတယ်ငါကြောင့်အိုဒီမရဘူးဝန်သားတွေတော့တက်တိုင်တဲ့သူတွေရှိတယ်ကျွန်တော်တို့ကလည်းကြုံခဲ့ပြီးသွားပြီပေါ့နော်အဲ့လိုမျိုးတွေဒါမနာလိုစိတ်တွေကနေရာတိုင်းမှာရှိတယ်အဲ့တော့ကျွန်တော်တို့ကတော့ဒီအရာတွေကိုဖျက်ကျော်တဲ့နေရာမှာကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေကသူတို့ဖြတ်ပို့ပြီးတော့တွေးခေါ်တက်ရမယ်။အဲ့တော့ကျွန်တော်တို့ကဘာလို့ဒီကောင်တော့လုပ်ငန်းလုပ်တဲ့နေရာမှာလဲရွေးချယ်မှုတွေလုပ်ငန်းတွေလဲအမှန်ကန်ဖို့တော့အရင်ကမှလိုအပ်တာပေါ့။ဘာကြောင့်လဲဆိုတော့တထေးစီပွားရေးတွေဆိုတာကိုယ့်ရဲ့စီပွားရေးမဟုတ်ဘူး။နောက်သူများရဲ့စီပွားရေးတွေအဲ့တော့မိတ်ဆွေတို့ချမ်းသာခြင်းနဲ့ဘလောက်ပဲပြောသူများတွေပဲချမ်းသာနေမှာဖြစ်ပါတယ်။အဲ့တော့ဒီညီမကလေးက ID ရဲ့အတွေးခေါ်နှွန်နေရတယ်ပြော။ ID ရဲ့အဲဘယ်လိုဘဝတွေကပြီးရုံထွက်နိုင်ခဲ့ပြီ။ဒါဆိုညီမအနေနဲ့ဒီနေစားလက်ကစားတွေရုံထွက်နိုင်ခဲ့တဲ့အချိန်မှာနေစားလုပ်တွေနဲ့ဘယ်လိုတွဲလုပ်ခဲ့တာလဲ။ပြီးလို့ရှိရင်လူတိုင်းအဲ့ညာမှာအရန်ပြောတဲ့စကားလုံးတော်တော်ရှိရဲ့အချိန်မရှိဘူးအချိန်မရှိဘူးဟာကျွန်တော်က24နှစ်လောက်လုံးလုံးရတတိယတော်အလောင်းလုံးလုံးမရအလောင်းအလုံးလုံးရအောင်တို့တွေကတတိယတဲ့ပုံပြီးလှုပ်ရှုပ်တယ်ဟာကျွန်တော်တို့ကမြေတဲ့ OD စင်းရတဲ့အလုပ်တွေလုပ်နေရတဲ့အချိန်မအောင်မအောင်ဒါပေမဲ့ဒီညီမကလေးလည်းလုပ်ငန်းတွေအလုပ်တွေအိမ်ပေါ်တွေမျိုးမျိုးလုပ်လာခဲ့တဲ့သူတွေရောဒါပေမဲ့သူမအားတဲ့ဂျာကားတွေပြီးတော့ဒီလိုမျိုးအဲဟိုဘလို့နေသားလောက်ကရုံထွက်နိုင်အောင်ဘလိုမျိုးစူးစမ်းခဲ့လဲဘလိုမျိုးအခြေအနေစီမံခန့်ခွဲလဲဆိုတာညီမရဲ့အတွေ့အကြုံတွေပြန်လာပြီးတော့မျှဝေပြီးပါအောင်ညီမနော်အဲဟုတ်ကဲ့ပါအရန်တော့မှကြိုက်တဲ့မိကွန်းလေးတခုပဲဖြစ်တယ်နော်နိုင်ဆုံးမှကျေးဇူးနေတယ်မိသားစုနေအားလုံးပဲကျွန်မအခုပေါ်တော့ဒါဖြည့်ပေးမဲ့အကြောင်းအရာလေးရဆိုရင်ဒီရမိသားစုနေအားလုံးနဲ့တိုက်ဆိုင်မှုရောရှိရလားတကယ်လို့တိုက်ဆိုင်နေဆိုလို့ချင်းစာလေးတွေရေးလာပေးလို့ရတယ်ချင်းနောက်တစ်ခါဆိုလို့ချင်းပေါ့နော်ဒီတည်းမှာဆိုလို့ချင်းလိုင်းဆောင်မှာကျေးဇူးနေတဲ့မိသားစုတွေ MC အရန်တော့မောသွားပြီတဲ့အသေးလေးတွေပေးလာလို့ရတယ်နော် MC အရန်တော့အသေးတိုက်တယ်နော်ဟုတ်ကဲ့ပါဒါဆိုလို့ချင်းလိုင်းဆောင်မှာကျေးဇူးနေတဲ့မိသားစုတွေအားလုံးကျွန်မနဲ့အတူတူပေါ့နော်ဒီတည်းမှာဆိုလို့ချင်းကျွန်မလောက်ခဲ့တဲ့အလုပ်တွေရဆိုလို့ချင်းကျွန်မဆိုလို့ချင်းဒါအလုံငါအလုပ်တွေမှာဆိုလို့ချင်းစက်သားဆက်ရုံမှာဆိုရင်ညဆိုင်နေစင်ခဲ့ရတယ်အခုရေနော်ညဆိုင်နေစင်ခဲ့တဲ့အခါမှာဆိုလို့ချင်းညီမတီးလိုက်တာတခုကဒီလိုမျိုးညဆိုင်စင်တဲ့အခါမှာဆိုလို့ချင်းစက်သားဆက်ရုံဆိုရင်တေးကြတဲ့ဒီထဲမှာလိုင်းဆောင်မှာကြီးစုနေတဲ့မိသားစုနေတစ်ချက်မေးကြည့်ချင်းတယ်ဒါပေါ့အညီအနောက်တွေလောရတဲ့ဆက်ရုံတွေမှာဆိုလို့ချင်းဖုန်းတွေလုံးဝမသုံးခွင့်မရှိဘူးကိုရေနော်ညဆိုင်စင်တဲ့လတွေမှာဆိုလို့ချင်းညီမဖုန်းလုံးဝမသုံးခွင့်မရှိဘူးအဲ့ဒီအခါမှာဆိုလို့ချင်းတဆို့တော်သူတွေညီမနဲ့အတူပါလိုက်မယ်ကျွန်တော်ကတော့ညဆိုင်စင်နေလို့ပြီးသွားလို့ချင်းကျွန်တော်ကတော့နေဆိုင်တော့ဟုတ်တယ်ဒါပေမဲ့ပြန်လာတဲ့အခါကျရင် OD တွေရောက်မှုကျွန်တော်အချိန်မရဘူးစသဖြင့်ဒီလိုမျိုးအကြောင်းအရာတွေညီမမှလည်းကြုံတွေ့ရတယ်အဲ့ဒီကောင်မှဆိုရင်ညီမသိကြတယ်ဒါဆိုရင်ငါကိုယ်တိုင်ကညဆိုင်ဆင်းလို့လို့မို့ဒီနီးစနစ်တွေတော့မရှိဘူးဒါပေမဲ့ကျွန်မသိလိုက်တာကနေခင်မှဆိုလို့ချင်းငါလေးလာလို့ရတယ်ဘာဖြစ်လို့လဲဖိဖုံးလိုက်တယ်မှဆိုလို့ချင်းလည်းအရန်တော့မှကောင်းတဲ့အစီအစဉ်တွေထုတ်လွှင့်ပေးထားတာဖြစ်တဲ့ချင်းအရန်တော့မှကောင်းတဲ့ညီမသာအဲ့ဒီမှာညဆိုင်ဆင်းလို့မို့ဒီလက်ဒီပေါ့နော်ဒီစီးပွားအခွင့်အလမ်းကိုတွေးပါရဲ့နဲ့ဖြစ်ထားခဲ့မယ်ဆိုလို့ချင်းသိကြတယ်ညီမကိုယ်တိုင်ကလည်းဒီနေရာမှာဒီရမိသားစုတွေကိုပြန်လဲပြီးတော့မျှဝေခွင့်ရမှာမဟုတ်ဘူးအခုနေတော့ညီမတော့အဲဟုတ်တယ်ဒါကြောင့်လိုင်းဆောင်မှာကျေးဇူးနေတဲ့မိသားစုတွေအားလုံးပဲညီမအနေနဲ့အချိန်တွေဘယ်လိုမျိုးစီမံခဲ့တာလဲအဲ့ဒီအကြောင်းအရာလေးပြန်ပြီးတော့မျှဝေပေးမယ်တဆိုးတော်သူတွေညတိုင်းဆင်းနေတဲ့သူတွေဆိုရင်နေခင်းပိုင်းမှာကိုဒီစီးပွားရေးမှာကိုလုံလို့ရတယ်ဘယ်လိုမျိုးလုံမှာလဲကိုဒီစီးပွားရေးနဲ့မိတ်ဆက်ပေးတဲ့သူတွေနဲ့ပြန်လဲပြီးတော့ချိတ်ဆက်ပြီးတော့လုံလို့ရတယ်အခုရေနော်ကုညီစားတဲ့သူတွေလည်းအများကြီးပဲရှိတယ်ကျွန်မကိုယ်တိုင်ကလည်းဒီလိုမျိုးပေါ့နော်အလုံးလို့လုတ်ခဲတာဖြစ်တယ်နောက်တစ်ခုကဆိုလို့ချင်းကျွန်မတို့တွေပေါ့တဆို့တော်သူတွေကနေဆိုင်ဆင်းလို့မို့အချိန်နေစီမံခန့်ခွဲရတာလုံးဝမအဆင်မပြေဘူးရတယ်တဆို့တော်သူတွေတော့ချီးကြတယ်နိုင်ဆောင်မှာကြီးစုနေတဲ့မိသားစုတွေအားလုံးဖြည့်ကြည့်ပေးလို့ရတယ်ကျွန်တော်ကတော့အလုပ်ထဲမှာဘလူးတူတွေတက်ပြီးတော့ဖုံးသုံးလို့ရတယ်ကျွန်မအရန်တော့မှကြိုက်တယ်အဲ့ဒီအရာဘာဖြစ်လို့လဲတဆို့တော်သူတွေဆိုရင်ရှိရတော့ဘလူးမျိုးလဲကျွန်တော်ကတော့အလုပ်ထဲကနေပြီးတော့ဘလူးတူတွေတက်ပြီးတော့နားထောင်လို့ရတယ်ပညာတွေသင်လို့ရတယ်အဲ့ဒါအရန်တော့မှကောင်းတဲ့အချက်ပဲ
ถ้าส่วนใหญ่คนเรียนว่าเนาะที่สิ่งว่ามันเราได้ก็เช่นนี้อันนี้ไปอะไรมาเปียบุแต่นี่มันนายเลยเว้ยกูยินเนาะโอ้แต่นี่มันนายเลยเอ้ยเฮ้าเด็กเนาะสรุปเช่นแต่นี่มันนายเรามาเปียนายเลยดังนั้นกูย้ายได้เช่นนี้มาแต่สิ่งงานตัวอะไรเว้ยพี่พี่ซาตานบอกเนาะกูเป็นรู้เว้ยยีต้าเป็นตัวอะไรพี่พี่กูพงเลยต้องรู้ย้ายได้เช่นมาสรุปเช่นดีขึ้นแล้วมาอันนี้อันนี้เว้ยบอกเนาะกูขึ้นแล้วดีไปเกิดเอ็ดดี้รู้จักไหมเอ็ดดี้อันนี้ตาสุนีอาล้ออาล้อที่สิ่งว่าก็เช่นนี้อันนี้ไปเสียมือบ่าวกูพงต้องเนี่ยเช่นนี้ชีลาบ่ยังว่าไม่จริงเนี่ยพอพี่รู้แล้วกูสรุปเช่นพ่อว่าบอกเราพ่อเนี่ยพงเจ้าสีดำเองสรุปเช่นเอาตีจ่าเลยที่อามีตาสุนีอาล้อพงไม่ชีด้านเลยโอ้ชีด้านไม่ชีเราไม่เอาบุญเราพงไม่ชีสรุปเช่นกบัดยังไม่ได้ไม่รู้กูยินว่าตีจ่าเลยพอพี่รู้แล้วพงเนี่ยยังนานเลยสรุปเช่นกูส่วนยังไม่ได้จ่าเราไม่เอาละแต่เราไม่รู้ว่าไรสมาชิกสุนีเนี่ยมีตาสุนีอาล้ออาล้อไหมกูพงเนี่ยต้องไล่จ่าเนี่ยตอนนี้เฉยเลยมาเป็นกูเล่าเล่าด่าลุยอะไรจะมาดูเรื่องลุงเอริพี่เดียอัดไว้จ้ามาบ้านอ่ะแล้วสุดท้ายดูเรื่องสั่นเรื่องจี้อะไรวาดหน้าบ้านจะมาสูรุ่งเช่นเช่นว่าลุงอยู่แบบลูกกับยังลามีสูรุ่งเช่นสั่นเรื่องจี้อะไรไอ้ยันมาตายใจเดียวบ้านอ่ะกูรีอาสั่นเรื่องสัตว์เดียวบ้านอ่ะไทยสั่นเรื่องไอ้เดียสั่นเรื่องลามีเลยอ่ะก็ตีได้แต่ก็คุณว่าลามันมีแน่นอนมันเยอะแต่โดนเนาะคุณจะเสียเงินซาร์เราเนาะเสียแล้วเงินซาร์เราแต่จะมาดูเรื่องลุงเอริพี่เด็กด้วยกูดีบอลลูนโยชัยนี่สีมันขังกวยตัวอะไรเลยบ่สีมันขังกวยตัวอะไรเลยเราพี่ก็เช่นตาเรื่องตุ่ยอาลงอาสูรุเชนเลยนั่นเสียลีนายไปไปเนี่ยกูยินเนาะตุ่ยเลยที่ขาเรื่องหงทายเนี่ยเช่นตาตัวเราไม่เอาบ่เชยนี่สีมันขังกวยแต่ลุงโมเช่นตาตัวเราพี่เด็กถ้าจะมาดูเรื่องลุงเอริพี่เด็กด้วยจังบ่ตุ่ยนั่งงามันนี่เด็กขามาสูรุเชนทีลุงโมเชยนี่สีมันขังกวยพี่ก็โจ้ร้ามเลยส่วนตีจ้าเลยไหนสมาชิกสุนีเรนบิดาสุนีอาโลเบจะมาลงมือเวเฉยในปลายสายเมื่อสัวยงจีเดเจจะมาสรุปเจเลยที่ลงมือไอ้ยาดีกูเส้นจีดีมาเป๊ะเนี่ยโจ้ร้าแกน่าสรุปเจอักขุสรุปเจกูยังเฉยในเล็บยังบีร้อปลายสายเดียบกูยินเนาะโอ้ยันนะว่าตัวเด็กกูปลายเฉยในปลายสายไหนวะอยู่เนาะจ้าดิเชมซีมาข้าวเนี่ยมาส่วนยันนะว่าลูกอะไรบ้าเลยชุดรถดูเลยก็จ้าจีโร่ดีเมียได้มันนัสเซอร์ลีนายจงเมื่อมาตีเวจีโร่ทำเงินซ่าจีมาต่อเพื่อนเนี่ยเมียได้เดือดแต่ก็ทั้งเรื่องนั้นซะเลยนะลูกันนั้นซะเลยนะเราลงในเด็กมันชีบอ่ะสายอยู่ดอกมาจนเราเด็กก็ป่าวไปยาดีเลยอาโก้เลยไปรีวิวตุ้งยาดีแล้วไปสายอยู่ดอกมานั้นซะเลยนะเราขายในตัวขายช้าๆไปตุ้งเราเลยเราลงด้วยจนเราเด็กก็อินอะไรอะไรนี่พี่บุตรเออไปเลยตุ้งนั้นตั้งสายไปรีวิวตุ้งยาดีอ่ะไปนอนยาสิเลยจวนยาดาไปถ้าเรามาสายอยู่ดอกมานั้นซะเลยนะตรงนี้โอ้โหนี่เต็มชีบอ่ะอู้ด่าลูกๆปุ๊บเรามาสู้ดีเลยมันเล่าหน่อยนั้นซะเลยนะเราแต่จากเราเราได้สิ่งที่คู่ไปนี่มาคุณดีนี่มาเงี้ยเลยคุณอ่าว่าแล้วจะเอาเรื่องกูยังกูไปเชียร์บ่เนาะกูพี่บุรีจีเม่ติดต่อเรื่องส้มเม่ยูชินีจีเม่ในต้องดูแลพ่อเราไม่พี่ไม่ได้จีจ้ามาไปจีจ้าเรื่องมาจะเอาเรื่องจีเดียนเรื่องมาสีไฟเราได้ดูชิเม่ฮาร์ดอพยูชินีจีไอชิเม่ทำงานเชียร์บ่เราดูว่าเราเอเรียกันอีกูเดียดจะนั่นไปเลยมีนั่นจีเดียใจดำไม่ดูกงดีเดียทำงานดูดีว่ามาดูคนอีกคนเลยพี่ก็ช่วยสารกันเลยนะไปมาส่วนตัวไอ้ที่เชียร์ไม่อาพมีอะไรเชียร์กูไม่อยากมาตัวนี้เนี่ยเชียร์นี่มาต้องเอาไปเลยยานี่แบบมีนี่นายไปไม่ไปนายไปไม่ไปแต่นายไปไม่ไปเจอสีไฟเราเรื่องมาคนนั้นนี่มาตัวต้องชาไปเลยน้องสาวอพวัตไรน่ะพงศ์นี่การจริงยังน่ะพงศ์นี่การจริงชี้เลยใช่ไหมแต่บุษยีเนี่ยดูดีสีไฟคนเราต้องชาไหนกันเลยยานี่มาตัวเลยเราจะนอนกันเมียได้วันเนาะอ่าเราลงสามรูปบ่าวดับดีซาลากันซาลิมาบ่าวไปจะนอนมาเอาสุดาแต่แค่นั้นจะเราจะนอนกันมาอะไรสีไฟมาเล่าหนี้อะไรมาอะไรที่บ้านเราจะนอนกันดิลุ่มมาอะไรสีไฟยังก็อะไรสีไฟมาจะนอนกันกูคนไหนกูไปเชียงนี่ดีงี้มั้งเมียรู้ไหมกูไปเชียงนี่อันยานี่ไปไหนวะคุณลุงอยู่อะไรสีไฟมาเยอะเชียวบุรอยันมาลุ่มอะไรอ่ะคุณดีงี้มั้งเลยส่วนยี่เมียนั่งอาวะไปนั่นสั่งลีนายอาวะไปแต่มาดีสีไฟมาเนาะเชียงนี่นายอยู่กันเร็วๆไอ้เช่นไอ้แม่ตัวจริงก็แม่สามีจะทำแบบเลี้ยงดูเลี้ยงยาบีนี่จะรักกันทำไม่ยากหรอกเนาะมันน่ะตัวละต้องนายขายอะไรไปมาซาเลยนี่นายซาเลยอะไรก้าลาแล้วจะนอนกับตัวอันนี้มีจูเลชิมาตัวใหญ่เลยไอ้ยาบีมันเนี่ยเขาได้มาลานิมาเอาเดียวเดียวไปมาแค่กระเดียจานีกว่านิมาเนี่ยอะไรสิ่งนี้มีเนี่ยไปนี่มาจูชิจีเนี่ยดีซีวายุเพลากูต้องชาเกลูอากูส่วนยี่กูไปใช้ในไปใช้ในแกวีไอ้ยานั่นมาตัวเลยกูเลยอยู่ว่าเลยนิมาเนาะแล้วส่วนนั้นไม่คุยทำไม่มีมาเสียดีเลยล่ะโอเคสิมีว่าเลยโอ้ยมีมาตัวเยอะเลยนิมาจนว่ามีคนเดียวทับยองมีคนมันนิมาเนาะแล้วส่วนนี้นั่นไม่คุยเลยนิมาก็อากูกูไปใช้ในแล้วไปใช้ว่าบีนี่ร้านเราเวลาเนี่ยยองทวนในแกวีสุดอ่ะแต่ส่วนนิมาก็คุณไม่ใช่นะก็นี่ร้านลงมาย่าเลยพวายอัดวิจูคือลูกกันเลยบีกูไปซีวายเนี่ยข้างซ้ายเลยอันพิมพ์ว่าเนาะนี่ร้านลงเนี่ยกูไปซีวายเนี่ยกว่าสามสิบปีดีนี่มาดีเนี่ย
นี่มาเนี่ยคันซ้ําหมู่บ่ถัดพี่แล้วดีก็ไม่เสียดีก็เหมี่ยวไปก่อนนี่มาเนาะบ่รู้ยกกว่าช้าหมู่สิแลဟုတ်ကဲ့ပါနော်လိုင်းဆောင်မှာကြီးစုနေတယ်မိသားစုနေဒီမိခွန်းလေးရဆိုလို့ရှင်တော့တေးကြတာပေါ့အဲနေ့ဆောင်မလို့အောင်ဆိုလို့ရှင်တော့ကိုသွားချင်တယ်ဒီသွားချောက်လဲလို့ရတာပေါ့အဲမေးလာပြောလာလိမ့်မယ်နော်ဟုတ်ကဲ့ပါဘယ်လိုမျိုးခွာသွားလဲဆိုလို့ရှင်လိုင်းဆောင်မှာကြီးစုနေတယ်မိသားစုအနေနဲ့ပြန်ပြီးတော့ခြင်ကြည့်လို့ရတယ်ရှင်ဘယ်လိုမျိုးခြင်ကြည့်လို့ရတယ်ဆိုလို့ရှင်ကျမတို့တွေဒါဆက်ယုံအလုပ်တွေမှာလုံတဲ့ခါဆိုလို့ရှင်တေးကြတယ်ကျမအဲ့ဒီတော့အတွေ့တစ်ခုဝင်ခဲ့တယ်ကိုရင်နော်ကျမအဲ့ဒီတော့ဆိုလို့ရှင်ဒါပေါ့စီးပွားရေးရှယ်ယာဝင်ပြီးတော့စူးစမ်းတော့ဆိုလို့ရှင်ဟိုမနေ့အစောကြီးမှဆိုလို့ရှင်လေမိုးတွေအားပဲနဲ့ရွာတယ်အဲ့ဒီတော့ဆိုလို့ရှင်မိုးတွေဒါပဲရွာတယ်မထားချင်မနဲ့ထပြီးတော့သွားရတယ်အဲ့ဒီကောင်မှဆိုလို့ရှင်ကျမရဲ့ပေါ်တော့ဒါအထက်ကနီးပြအစစ်စုံပြန်ပြီးတော့မြင်နေတဲ့ဟောသူတို့တွေဆိုလို့ရှင်အခုချိန်အိတ်နေကြတယ်ငါမှတော့စိတ်ယုံကြီးလာရတယ်ငါဒီဘဝကြီးကနေလွတ်မြောက်ချင်လိုက်တာဆိုတော့အတွေ့ရလေကျမရဲ့စိတ်ထဲမှာတကယ်လို့ပြင်းပြင်းထန်ထန်ဖြစ်ခဲ့တယ်အဲ့ဒီမှဆိုလို့ရှင်မရတော့ဘူးငါစူးစမ်းရမယ်ဆိုတဲ့စိတ်တွေကလေခံပြင်းတဲ့စိတ်တွေရှိခဲ့တယ်ဒါကြောင့်လိုင်းဆောင်မှာကြီးစုနေတဲ့မိသားစုနေအားလုံးပဲအခုပေါ်တော့အခုဆိုလို့ရှင်ထမင်းစားနာနေကြတယ်မဟုတ်လားဒါတဆို့တော်သူတွေစိတ်ယုံအလုံးတွေနဲ့တွဲလုံးနေတဲ့သူတွေဆိုရင်သေးကြတယ်ခမင်းစားနာတာပဲခမင်းစားနာတဲ့ခါမှဆိုရင်ခေါင်းဆောင်တွေလာပြီးတော့မျှဝေပေးတဲ့ခါမှဆိုရင်ကြီးကျင်လို့ဆိုပြီးတော့ကြီးလိုက်တယ်။နောက်ပြီးရင်ဆိုရင်အော်မိနစ်ကပြေတော့မယ်ပြန်ဝင်ရတော့မယ်ဆိုတဲ့ဟိုဘောတော့သူတို့ရဲ့အတွေးလေးတွေမှာညီမကိုယ်တိုင်ကလည်းဖြစ်ဘူးတာဖြစ်တဲ့အတွက်လိုင်းဆောင်မှာကြီးစုနေတဲ့မိသားစုနေရောညီမနဲ့အတူတူဖြစ်ဘူးလားပေါ့။ဘာဖြစ်လဲလဲဆိုညီမတို့တွေဒီလိုမျိုးလိုင်းဆောင်မှာကြီးစုတဲ့ခါကျရင်လေဟိုစိတ်ရောအလုံးတွေမှာလုံတော့မှဆိုလို့ရှိရင်ခမင်းစားနာချိန်လေးမှာဒီလိုမျိုးပေါ့။အော်နေ့လေ12နာရီဆိုလို့ရှိရင်ဝင်ပြီးတော့ဟိုတကယ်ပေါ်တဲ့ခေါင်းဆောင်တွေလာပြီးတော့မျှဝေပေးတဲ့ခါပညာတွေအရန်နှမတင်ကြတယ်။အဲ့ဒီကမှဆိုရင်နာရီလဲကြီးလိုက်ရောတနာရီလဲထိုးတော့မယ်ငါသွားရတော့မယ်ဒီမှာလဲပညာအတင်လို့ကောင်းတော့မယ်အဲ့ဒီအရာတွေအရန်နှမမုန်းတက်ခဲ့တယ်ကိုရင်နော်ညီမဆိုလို့ချင်းဒါဥပမာပေါ့နော်ညီမတို့တွေတည်တည်ဆဆလေးကြီးကြီးမယ်ဟိုကြက်ဟိုပေါ့နော်ဒီကြက်အုပ်ကြီးတစ်ခုလို့ပြန်ပြီးတော့ကြီးကြီးပေးမယ်အဲ့ဒီမှဆိုလို့ချင်းအစာတွေပေါ့ဟိုအစာတွေကျွေးတဲ့ခါမှဆိုလို့ချင်းစားလိုက်ကြတယ်ပြီးသွားလို့ချင်းအချံထဲမှပြန်ပြီးတော့သွားရတယ်ညီမဥပမာလေးနဲ့ပြန်ပြီးတော့ခိုင်းလိုက်မယ်ညီမတို့တွေဆိုလို့ချင်းလဲစိတ်ဥမာလောက်တဲ့ခါဆိုလို့ချင်းသိကြတယ်ခမင်းစားလွတ်တယ်ဆိုရင်ဝုန်းတိုင်းတိုင်းနဲ့ပြေးစားတယ်တအားပဲလေပြေးစားတယ်အချိန်နေမရလို့လိုက်တော့မှကြီးစုနေတဲ့မိသားစုနေပြန်အားလုံးဖြည့်ကြည့်လို့ရတယ်ခမင်းစားတနားကြီးအတွင်းမှာကိုရင်နားချိန်ဘယ်လောက်ထိရလဲဘလောက်မှမရဘူးတခါလေလေဟိုစိတ်ဥမာနေပြီးတော့ပြန်ပြီးတော့ခမင်းစားတဲ့ခါမှပြေးရတယ်လွှားရတယ်ပြီးသွားလို့ချင်းအော်ပေါ့အော်ပြန်ပြီးတော့ပေါ့နော်အဲ့ဘောလားအလုပ်လဲလုပ်ရရောဗာလဲဘိုက်လဲချောင်းသွားရောအော်ဒီလိုမျိုးအရာတွေတအားနဲ့မှမုန်းချက်ခဲ့တယ်ညီမတို့တွေပေါ့နော်ဒါကြောင့်လိုင်းဆောင်မှာကြီးစုနေတဲ့မိသားစုတွေအားလုံးညီမဆိုလို့ချင်းအခုဆိုလို့ချင်းဘလိုမျိုးကွာခြားမှုတွေဖြစ်တာလဲပြန်ပြီးတော့ပြောပြပေးမယ်ညီမဆိုလို့ချင်းဒါဗဒောင်းရာတူရတော့ဆိုလို့ချင်းညီမတေးကြတယ်အော်ဒီစီးပွားရေးမှာဆိုလို့ချင်းဗဒောင်းရာတူရတာတလောက်ကိုတောင်းပတ်ရသွားပြီဒါဆိုရင်ငါတလတစ်ပေါင်းပတ်ရသွားပြီဆိုလို့ချင်းနေ့စားအလုံးမှာတလတစ်ပေါင်းရဖို့ကအရန်နဲ့မှခဲရင်းနဲ့ဒါကြောင့်ညီမတို့စိုက်ရုံမှာဆိုရင် OD တွေရတယ်တအားနှမ OD တွေရတယ်ညီမမကြက်မမက်ဘူးဘာဖြစ်လို့လဲညီမဒီစီးပွားရေးမှာအချိန်လေးပေးပြီးတော့လုံလိုက်မယ်ဆိုလို့ချင်းငါသေးကြတယ်ဒီစီးပွားရေးမှာနားလို့ရတယ်ဒါပေမဲ့စိုက်ရုံအလုံးမှာလုံတယ်ငါ OD တွေစင်းမယ်ပြီးတော့လို့ချင်းတနေ့ကနေနေ့တွေစင်းမယ်အဲ့ဒီပုံမျိုးနေ့တွေစင်းခဲ့မယ်ဆိုလို့ချင်းသေးကြတယ်ငါအဲ့ဒီမှာပဲအချိန်တွေကပုံသွားလိမ့်မယ်ဒီစီးပွားရေးမှာအချိန်ပေးရင်ငါဘလို့လောက်ထိငါရတယ်ဆိုတာသိသွားတဲ့အခါမှာညီမဗဒောင်းရလူရပြီးတဲ့နောက်လာတဲ့နောက်လာတဲ့ပေါ့နော်နှစ်လသုံးလနေပြီးတော့ညီမနားခဲ့တယ်နားပြီးတော့စူးစားခဲ့တယ်စူးစားခဲ့တယ်ဆိုလို့ချင်းအခုဆိုလို့ချင်းဒါတလားကို3000ပတ်ထိုင်ပတ်ငွေ3000ပတ်တော့အာဒီကမိသားစုတွေအားလုံးလိုချင်တယ်မဟုတ်လားလိုချင်တယ်ဆိုရင်ကျွန်မလူမျိုးပဲဒါစူးစားဖို့လည်းအရင်တည်းကလိုအပ်တယ်ပြီးသွားလို့ချင်းပေါ့နော်ဘလို့မျိုးကွာစားလဲအချိန်တွေရဆိုလို့ချင်းအခုဆိုလို့ချင်းညီမတို့တွေနေ့စားနားထားတဲ့သူတွေနဲ့မတူတော့ဘူးကိုကြီးအရန်တော့ကောင်းတယ်ဘာလို့လဲ24နာရီလုံးလုံးကိုပိုင်သွားရေလေမိုးရွာတယ်ဆိုလို့ချင်းအော်မိုးတွေအရန်တော့ရွာတယ်ဘာလို့ရွာနေလဲမသိဘူးဟာဒါဆိုအိတ်ချင်းပါလို့အိတ်ပါလဲအဲ့တော့အဲ့လိုလို့ရတယ်နော်အဲ့အဲ့လိုရတယ်အိတ်ချင်းအိတ်မဲ့ပြီးသွားလို့ချင်းကိုသွားချင်တဲ့အရာတွေကိုကိုတိုင်ပေါ့နော်ကိုကိုတိုင်သွားလို့ရတယ်လွတ်လွတ်လပ်လပ်သွားလို့ရတယ်စိတ်ရောအလုပ်တွေမှာဆိုရင်သိကြတယ်တနင်္ဂနွေပေးရက်တွေမှာပဲညီမတို့တွေသွားလဲခွင့်ရတယ်အဲ့ဒီတော့မှဆိုလို့ချင်းညီမတွေးလိုက်တယ်စရောင်လုံးမလုံးတော့မှဆိုလို့ချင်းတနင်္ဂနွေနေ့တော့သွားလိုက်တယ်တနင်္လာနေ့ရောက်မှအရန်တမပြင်းနေငါနောက်ရက်အလုပ်ဆင်းအောင်မှဟိုပေါ့တနင်္ဂနွေနေ့မှဆိုရင်လောလောပပလေးနဲ့ပန်းစံလေးမှသွားတယ်လေမသိရင်ကိုကလေဟိုပေါ့ဟိုမင်းသမီးတစ်ပါးလိုပဲလေနောက်ရက်ကျရင်စရောင်အလုပ်ပြန်လုပ်အောင်မယ်စိတ်တမအဲ့ဒီအတွေးတွေကလည်းအများတမ်းပဲဝင်နေနေ့စားအလုပ်မှဆိုအခုဆိုလို့ချင်းသေးကြတယ်နိုင်ဆုံးမှကျေးဇူးနေတဲ့မိသားစုနေ့ကျွန်မကိုယ်တိုင်ကလည်းပေါ့နော်ဒီလိုမျိုးအချိန်တွေရလာတဲ့အခါမှာအရန်တမပျော်ရွှင်မှုတွေရှိတယ်ပြီးတော့လို့ချင်းညီမရဲ့အဖွဲ့သူအဖွဲ့သားလေးနဲ့လည်းစကားပြောရတဲ့အခါမှာပို့ပြီးတော့စိတ်ပြီးသေးတယ်တိုင်းဆောင်မှာကြီးစုနေတဲ့မိသားစုနေတစ်ချက်တော့ပြောကြပါမယ်။ကျမဆိုလို့ရှိရင်ဗราวရတူရာမနေ့စာကိုနားခဲ့တာ။ဒါပေမဲ့ကျမရဲ့အဖွဲထဲမှာဆိုရင်စံပြလုတ်သွားတဲ့အကိုဆိုရင်အရန်တမတော်တဲ့အဲ့ဇက်ကရစ်ပေါ်တော့ဒီစီးပွားရေးမှာစီးပွားရေးချေအောင်ဖွင့်ပြီးတာနဲ့အဲ့ပေါ်တော့နေ့စာနားပြီးတော့စူးစမ်းနေတဲ့သူတယောက်တောင်ရှိတယ်ချင်း။ဒါဆိုရင်သူဆိုရင်အရန်တမတော်ကျမတက်တော်မှာပေါ်တော့ချီကျူးရတယ်။
อันนี้เลยเออใส่อาทิตย์แต่เนี่ยดีซีวายมาเป็นลาวดีเบสเดบเบสเองเบสตั้งลาวยาเรศว่าติดเดชจ้าติดตัวเรศเจ้าเอเยนว่ามาบาร์เรศจ้าไลฟ์ออกมาที่สุนีเรามีด้านสุนีอารมณ์แต่เช้าเดียวเช้าก็รอกูรีติดเดชจ้าลีทวีจีเมสุลูเช่นนี่ซาลากาซาอารมณ์มาสุนีตัวนี้ยาระเอเยนมาเป็นแบนเนี่ยแต่จ้าอูดีเรยูราเรศลูเช่นนี่เนี่ยลีชอบบีโรบอนะที่แบบมาจูซามเมสุลูเช่นจมารุลูมิวเวติจาระที่ฮักลูมิวจมารุลูมิวเวนี่ซารีนาบีโรบอนะกูบอกว่าเฮ้ยเช่นนี่ไปสายตัวเมสุวันยูวานี่เนี่ยโอ้ยยังไม่ก่อนเลยนะพี่ว่าละแต่ที่มีมาเกลียดตรงนี้นะวันนี้จะต้องซ่าอย่างไรก็ตัวน่ารักเลยนะพี่ว่าเลยยังไม่ก็อยู่ได้ดีที่ว่าบ้านเราไปยงจีได้เลยเนาะบ้านเราดีที่ว่ามาจอดเลยก็วันนี้ต้องมาหน้าดีไปทำหมดแต่เนี่ยตอนเนี่ยกูว่ากูเชื่อดูด้วยเนี่ยเอาไม่แม้จะวันนี้แล้วเนาะเนี่ยน่ารักสุดๆพี่เลยด้วยกูเชื่อมาเอาไม่แน่ดูดีพี่รู้สิจอยจะชอบแบบนี้พี่ว่าเลยแล้วกูเชื่อมาเอาไม่แน่ดูดีตัวนี้เนี่ยยงจีมือเลยยังสยามท่านนะพี่เลยด้วยตัวนี้เนี่ยวันนี้จะต้องย่าร้านเนี่ยเนาะมาอาวุธตรงโน้นไปแล้วมาไปทางไหนกันบีเออจีนเขาเดินนี่จะลากกันซะตัวตุนี่เนี่ยจะไปได้ยังไงวะยังลากจีนเลยเออพี่จีนเราเนี่ยลูกแกตัวอะไรกันซะตุยอัลลาบาริกาลูกเราทำแบบนี้อ่ะจ้าจะด่าเสียงนี่สิจ้าบูบาร์เลยจ้าเราเนี่ยอ๋ออาการนี่เขาเรามาเราจะช่วยได้มูนให้พอได้เลยเจริญทองวาเลยอ่ะจีนเราไม่ได้สุดอัลลาบาริกีวาอาการนี่ดีสุดวาเลยแต่แกนั้นเนี่ยจีนเราลูกแกได้ย่อยตุรุตมาเลยสี่แกยาวิญญาณชงยาเลยเนี่ยลูกนี่เนี่ยเราไม่บอกเลยแต่ละกูยันลากเลยนะเจ้าลีนายุบยาไม่ไปอ๋อแต่ว่ามาอย่างคนที่อะไรบ้างนะอ่านอะไรบ้างอ๋อมันเนี่ยวุ่นวุ่นอย่างก็ลาบาริมีว่าเลยมันเนี่ยดูมีเนี่ยสิจังว่าเลยดูลาบาไม่ใช่หรอป้าจ้าเลี้ยงงานเนี่ยวุ่นวายอะไรกันเนี่ยจะรถตะโกนรถชงบีโอวุ่นอะไรอ๋อไม่ใช่สิว่าเลยไอ้มาจะดูเดียวเนี่ยเดียวป้าเราไปยินดีมาสิเนี่ยลุงนี่ที่อะไรบ้างแต่ก็มามีแต่ตัวยาจีจีเลยแต่ตัวกูเนี่ยเลิกได้เลยเลี้ยงงานนี่มาเจออะไรบ้างเนาะลาจีไหนลาดูเดียวตัวจีไหนเนี่ยตัวลุงมีเอาเสียดีไหนเนี่ยเจอลุงมีเอาอ๋อนี่ตอนแรกก็ทำไม่สุดอ่ะยังนั่นมาสักเป็นมาเนี่ยจีบายเนาะแต่คุณส่วนใหญ่ได้ดีมากเลยส่วนดีจีบายมากูไปจีบายมาชาวนาเราก็ได้เข้ามาส่วนนี่ตอนแรกตาเนี่ยหุ่นหุ่นต้องสาวรูปเยอะมากเลยอ๋อคุณส่วนต้องสาวต้องทองแฝดเนาะนี่ตอนแรกมาส่วนจะต้องสาวพี่รู้เนี่ยเป็นเรื่องนี้ละโอ้ดีจะย้ายอะไรมาย้ายอะไรเนาะยังนั่นว่าสักเป็นมาเนี่ยไม่รู้จะเฉพาะสันนิษฐานพูดอะไรมาพูดอะไรวันนับจะได้เล่นมาได้เลยอ๋อคุณส่วนต้องทองแฝดแล้วส่วนเอามีนาวิลก็รู้ยังไงแต่จริงจริงเนี่ยเอาไม่นานแล้วสมมติเราเนี่ยตีนี่ตาเนี่ยพิชาราพี่เด็ดด้วยวะเนาะแต่เบี้ยจูซ่าไว้เลยเราเนี่ยเอาตอนตีนี่นั่นตีอันนี้เราเลยวิ่งไปเรียนยาสาชีวะเลยอ๋อแล้วคุณนักการเมืองก็ได้ด้วยวะเนาะกูเนี่ยกูไปซีวายมาบริวอาตาเจริชีเลยส่วนรู้จักกูมีมาส่วนพิชิกองนี่เลยต้องส่วนเนี่ยยี่มากูเลยซ่าละเลยจนเราเรียนมีละแล้วกูมีกับพิชิกองนี่ต้องส่วนได้กันมาไอ้เรื่องว่าตุบีโบราณนี่มั่วจนเราตุยอะไรส่วนอ่าเป็นดูเลยตามเมลีอ่าพิชิกองนี่จะเป็นส่วนได้ส่วนที่สบายดีวะเออพลังที่อาราจิเรียนยาอิเชนวิ่งวิ่งนี่มาเก่ากูอยากลาบารีเจ้ามาอีเดียสับยางเล่นละเลยวิ่งบนสามวันเลยเจ้าเล่นละเลยกูอยากตีหัวเลยเจ้าเล่นละเลยพี่กูอยากอภิปิญญาเลยโดดเด่นละเลยพี่ตุ้งยานี่กูอยากเป็นยานี่เมียวินเนี่ยไอ้ยิ่งนี่พี่เจ้าเนี่ยจะกลับไปสักทีเลยอันยานี่ยานี่กูกลายจะใส่เลยใส่เนี่ยใส่ตัวเลยชาดีกว่าซะใส่เจ้าเนี่ยซะที่กูไปซีวายมาเจ้าเรื่องมีอาซะมีอาซะปีละที่ป่าเลยพี่ดูสิเนี่ยนั่งกันยาเลเวกี้สิเนี่ยที่นี่มาคนเลยเนี่ยเจ้ากูไปจีบวายมาชี้แจงจนเราอาตาเจริญที่บ้านเลยนั่นนั่นเราลูกเจริญได้ชีบ้านเลยนั่นเราอาตาเจริญทำไมไม่จะรู้เราคนรู้เราเบี้ยวเบี้ยวไปหนอไม่ชีบ้านนะทำไมดีนี่มั้งเลยจะมาตลาดสิดีจีบวายมาเช่นนี้จนเราจะมาอีเดียลาบารีกูไปยี่ชี้เนี่ยตุยคอรีทำไมจะไอทีการีบ้านนะแล้วงั้นชีเดียวรู้ว่าอธิปัญญาบูตระเลยมีอาตากูไปสายนี้บีบ้านนะเบี้ยวเลยสุดแล้วไปมามีอีบ้านถ้าสุดนี่มั้งเลยนั่นเราจะมีว่ามีคนที่คุณมีชีวิตกันจีบ้านนะนี่มั้งเราต้องจะมีคนรับเตยอะไรนี่มาคนนั้นจะอยู่ที่มุ้งที่กูจะเลยคุณนิมิวตาตรงตาบ้าคนละไปสายนั่งกันรัวไปการเงินการงานดีอ๋อดีสิว่ามานี่มาคนนี่มาออมมาเลยยงจีละบ่นี่รู้สิเนี่ยดีสิว่ามาดูแลมาออมมีมุ้งแล้วที่ว่าเปลี่ยนจ้าเลยแต่ว่าออมมีเนี่ยมีว่าจะไปก็ชี้จ้าเลยล่ะนี่มาคนนั้นก็ออมมาเลยก็อยู่ที่มุ้งชี้เลยล่ะสุดานี่มาที่จะดีการไปที่ว่าเชื่อเชื่อเรื่องอย่างไรเรื่องไม่เอาไปบ่านี่มาเนาะเออเขาก็ว่าเนาะไม่คนเลยไม่ได้เลยแต่อาเนี่ยมันพิญญาราป่าเลยเนาะไล่ตรงมาที่สุดเลยมีตาสุดเลยอารมณ์อารมณ์ที่มาบอกเนาะเอ็มซีเล่าไปเนี่ยอากูมีไล่เดียมีคนลิติติชาชาวน่าเลยล่ะประเดี๋ยวเลยสุดรอดายามาปูได้อาบอกดาเอาเมียเมลูยงจิมุชิลาสุดเลยตีจ่าเลยยามาปัตมาสุดสาวเมนวาสุดเอาเมียเมลูยงจิมุมิชิวกูยีเนาะประเดี๋ยวเลยสุดรอดาดีอาไล่ตรงมาที่สุดเลยมีตาสุดเลยลุงมิวเบ้ก็สุดเอาดูเลยอาเนี่ยจะลีรีชีเลยนารู้ว่าสุดเลยกูกูได้บอกที่สิบวันมาตัวเอจงเนี่ยมิชิลาเลยป่าเลยกูยีเนาะจะมาดูดิลูมิวนว่ามากรีนสีวายเรศว่าก้าจะมาสรุปเส้นตีจ่าเลยไอ้ยังนว่าใส่ยองเราโดนเราโดนว่าปนน้าเราเนี่ยเข้ามาส่วนดิลูมิวกู้ไปสีวายเรศงานนั้นมันก็ใส่มาเอากว่าจิตใจในเมื่อกี้เท่าไรเดี๋ยวปัจจุบันเลยกู้ไปสีวายเราได้เข้ามาส่วนกู้ยังด้วยคนดีปีนี้เช่นนี้ซาตานีไอ้ดิลูมิวด้วยจงดีป่ามา
เอาเมียมาลูยงจีเกเรเซ่แต่เราจะมาคุณอะไรยงจีมึงไม่ชิวแต่ไปแม้ไอ้ที่เราเมียเล่าเองเล่าเองอันนี้ปีโดตีอยู่เองเล่นลายเองเล่าเองเตียนเล่ปีโดและตัวเองเล่าเองอันนี้ปีโดจะแก้วงเวรียาได้ทำไมยังมาคุณอะไรยงจีเดลูโอปะนะกูคุณอะไรเอาเมียเนลูยงจีมึงเรียาลายเซ่แต่เราทุกคนสรุปเซ่อากูมีตัวเรื่องมีคนเลยไอ้ยันน่ะมาใจเดโอปะนะลูไรเนาะเอาเมียจ้าลาเลยฮัลโหลลูไรเนาะเอาเมียจ้าลาเลยเขาแกเนาะลูไรเนาะเอาเมียลาสรุปเซ่ลูไรเนาะมาเอาเมียกูยีเนาะแต่ที่เราเลยส่วนเปลี่ยนปีโดเดียวจะไปไหมยังมาပေါ့ပုံမှန်ဆိုလို့ရှိရင်ဥပမာလေးနဲ့ပြန်ပြီးတော့ညီမပြောပြခြင်း ਨੇ အဲ့ဒါပါလဲဆိုလို့ရှိရင်ညီမတို့တွေငငယ်တော့ကပေါ့ကြောင်တက်တဲ့အခါမျိုးမှာကြောင်နေပါတက်တဲ့အခါဆိုလို့ရှိရင်ဒါကြောင်သားတွေပေါ့ဒါဆရာတော့တင်ပေးလိုက်တယ်တစ်ချိန်လေးဒီစာကိုပဲတင်ပေးလိုက်တယ်ဒါပေမဲ့ကြောင်သားအလုံးအောင်ကြတာကိုရေနော်မောင်ညီမရဲ့အင်းဟုတ်တယ်အဲ့ဒီလိုမျိုးပဲဘာဖြစ်လို့လဲကြောင်သားတွေကဆိုလို့ရှိရင်တေးကြတယ်သူတို့တွေဒီဆရာအပဲတင်ပေးလိုက်တယ်ဒါပေမဲ့သူတို့တေချာပြန်ပြီးတော့လေ့ကျင့်မှုတွေမရှိဘူးဟိုဘောနော်တွေ့ရမှဆိုရင်တွေ့ရမှစာတွေပြန်ပြီးတော့မလောက်ဘူးဘာဖြစ်လို့လဲသူတို့ကိုယ်တိုင်ကနီးစနစ်အတိုင်းမစူးစားခဲ့လို့တေချာတဲ့ဒါကြောင့်မလို့ညီမတို့ကိုယ်တိုင်ကလည်းဒီစီးပွားရေးမှာကိုယ့်ရဲ့စိတ်နဲ့ဆိုင်တယ်ဘာဖြစ်လို့လဲကိုယ့်ရဲ့စိတ်ကအောင်မြင်မဲ့ယုံကြည်မှုရှိဖို့တော့ဆိုင်တယ်အခုဆိုလို့ချင်းဒါညီမတို့တွေပေါ့အခုဘောနော်ဒီစီးပွားရေးမှာဆိုလို့ချင်းလဲဒါကြညီမတို့ဘောနော်မြန်မာပြည်သားတွေအောင်မြင်နေတဲ့သူတွေအများကြီးပဲရှိတယ်ဒါဒိုင်းမွန်လီတိုင်းကိုလေသူရဆိုလို့ချင်းဒါအရန်တော့မှတော်တယ်နော်ဘာဖြစ်လို့လဲဆိုတော့သူကိုယ်တိုင်နေ့စားအလုံးမှာ12နှစ်လုံးလုံးစူးစားခဲ့တယ်သူရဲ့ဘဝမပြောင်းလဲခဲ့ဘူးဆက်စပ်မော်စီးပွားရေးမှာစူးစားခဲ့တာ2နှစ်ကျော်ဝန်းကျင်လေးနဲ့ဒိုင်းမွန်ရလူနဲ့တလားကို4သိန်းပတ်အထက်ထိရရှိနေတဲ့ကောင်းဆောင်တယ်ဘောနော်ဒီကလေးကဆင်းလေးလုပ်ခဲ့ပြီးတော့ဒီစီဘက်မှာနှစ်နှစ်ကျော်ကျော်လေးနဲ့တလောက်ကိုဘန်းဝင်၄သိန်း၅သိန်းရနေတယ်ဟုတ်တယ်ကိုရေနော်ဒါကြောင့်လမ်းဆောင်မှာကျေးဇူးနေတယ်မိသားစုနေအားလုံးမေးကြည့်ကြတယ်ဒါဆိုရင်ပေါ့နော်ကျမပြောပြပြီးခဲ့ဒိုင်းမွန်လီတာကြီးကိုနေသူရောက်လို့တီးတဲ့သူလေးတွေပါကြလာကြပါတယ်ဆိုလို့ရှိရင်လီတာကြီးကိုပေါ့နော်မင်္ဂလာပါလို့လီတာကြီးရဲ့နာမည်လေးခေါ်ပြီးတော့နှုတ်ဆက်လာပေးလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဒါမြန်မာပြည်သားရဲ့စံပြတရားပဲဖြစ်တယ်နောက်တစ်ယောက်ကဆိုလို့ရှိရင်ကျမတို့တွေပေါ့နော်ပေါ့ဒိုင်းပြားလေးဖြစ်တယ်အဲ့ဒီဟာဆိုလို့ရှိရင်ဘလူးဒိုင်းမွန်နဲ့တလောက်ကိုထိုင်းပန်းဝင်၈သိန်းပတ်အထက်ထိရရှိနေတဲ့လီတာကောင်းဆောင်တယောက်ပဲဖြစ်တဲ့ကျဒါမြန်မာပြည်သားတွေရဲ့စံပြတယောက်ပဲဖြစ်တဲ့အခုဆိုလို့ချင်းသူရနှစ်ဝက်ထံမှာမွေးထုတ်ပေးတာဒိုင်းမွန်းတွေအများကြီးပဲဖြစ်တဲ့ကျဒါကြောင့်လိုင်းဆောင်မှာကြီးစုနေတဲ့မိသားစုတွေအားလုံးပဲကျမတို့လိုမျိုးအောင်မြင်နေတဲ့သူတွေကိုမွေးထုတ်ပေးတာဆက်ဆက်မောမှာပဲရှိတယ်ကျအခုရေနော်အရန်တော့မှကောင်းတယ်ဒါကြောင့်လိုင်းဆောင်မှာကြီးစုနေတဲ့မိသားစုတွေဆိုလို့ချင်းလဲဒါဘလူးဒိုင်းမွန်းလီတာကြီးကိုစံမျိုးကိုတီးစားတဲ့သူတွေရောပါကြရဲ့လားပေါ့တီးစားတဲ့ပါမယ်ဆိုတာအများကြီးပဲပေါ့နော်ဒီနေ့မှစီးပွားရေးကိုစတင်ပြီးတော့လေးလာတဲ့လူသစ်လေးတွေမသိသေးဘူးဆိုလို့ချင်း YouTube တွေမှာရှာနေတွေမှာ live ပြီးတော့ရှာလို့ရတယ်။ကျမတို့တွေဒါ Blue Diamond Leader ကြီးကိုဆမ်းမင်းဆိုလို့ချင်းလဲနေ့စားအလုံးမှာ7နှစ်လုံးလုံးစူးစားခဲ့တယ်။သူရဲ့ဘဝမပြောင်းလဲခဲ့ဘူး။ဆက်ဆက်မော်စီးပွားရေးမှာ၄နှစ်လေးစူးစမ်းလိုက်ုံလေးနဲ့တလားကိုထိုင်းပောင်းကို၈သိန်းပတ်အထက်ရရှိနေတယ်။ခေါင်းဆောင်ညီမတို့ညီမတို့ကအများကြီးပဲ။အများကြီးပဲအများကြီးပဲနော်။ကျမတို့တွေနေ့စားအလုံးမှာကျမပြောချင်တဲ့အရာလေးကနေ့စားအလုံးမှာဘလောက်ပဲစူးစမ်းနေပါစေကျမတို့ရဲ့ဘဝကမပြောင်းလဲ။ဒါပေမဲ့ဒီစီးပွားရေးမှာကိုယ့်ရဲ့အတွေ့အလေးတော့ပြောင်းလဲဖို့တော့အရန်အနေမှာလိုအပ်တယ်နော်။ဒါကြောင့်လူတိုင်းရောပေါ့နော်အောင်မြင်မယ်လို့ယုံကြည်လားဆိုလို့ချင်းအဓိကကိုယ့်ရဲ့စိတ်နဲ့ဆိုင်တဲ့ကိုယ့်ရဲ့စိတ်ကပြတ်သားရမယ်ပြီးသွားလို့ချင်းကိုယ်တိုင်ကလည်းယုံကြည်မှုအပြည့်ရှိရမယ်ကျ။တကယ်လို့ကိုယ်တိုင်ကယုံကြည်မှုမရှိဘူးဆိုလို့ချင်းအောင်မြင်မယ်လို့ကျမအနေနဲ့အားတရားရခိုင်တော့အာမမခံဟုတ်တယ်။ကျမကိုယ်တိုင်ကတော့အောင်မြင်မယ်လို့ယုံကြည်တယ်ရှင်။ဟိုရန်အားမခေါင်းနဲ့နော်။ဖြေတဲ့မိကုံးမမလည်းဟိုတက်ကြွမှုညာကြီးတွေ့ရတယ်ပေါ့နော်။အင်အားတွေလည်းညာကြီးရလိုက်ပါလေ။အဲ့ဒါဆိုရင်သိကြတယ်ကျွန်တော်တို့ကအောင်မြင်မှုတူမှာကျွန်တော်တို့ကယုံကြည်မှုမိမိအပေါ်ပိုင်းကိုဒီပါတယ်အဲ့တော့ကျွန်တော်လူတိုင်းရအကူအညီတွေမလို့လူသားရဲ့ကျွန်တော်ထပ်ပတ်မှုတွေမလို့လူတိုင်းရဲ့ဝေဖန်မှုတွေမလို့ကိုယ့်ကိုယုံကြည်တယ်ဆိုဘယ်နေရာလဲဆိုကျွန်တော်တို့ကရောက်အောင်သွားနိုင်ရောက်အောင်သွားနိုင်ပါတယ်အဲ့တော့ဒီညီမငယ်တွေဆုံးဖြတ်ချက်ကဆိုအရင်ကမှပြတ်သားတယ်အောင်မြင်မှုရဲ့လူဝတ်ချက်ကဘာလဲဆိုရင်မိမိကိုမိမိယုံကြည်ခြင်းကနေစတင်ရတာပဲအဲ့တော့မိမိကမယုံရင်ဘယ်သူမှလည်းတိုင်ပင်စာမလို့ဒါကျွန်တော်လည်းအောင်မြင်ဖို့လည်းလမ်းဆောင်မရှိဘူးကနော်အဲ့တော့ခုနကဒါညီမငယ်တွေပြောသွားသလိုပဲကျွန်တော်တို့ကစီဝိုင်းလို့တဲ့ခါမှာဆိုရင်လူတိုင်းအောင်မြင်လားမအောင်မြင်လားဆိုတာဒီမြန်မာစကားပြောပါလေဒါခုနညီမကလေးဒါဥမာပြီးွားတာပေါ့နော်ကျွန်တော်တို့အတတ်ပညာလေးဒါအကြောင်းဒီမှာအတူတူဟိုစာရီတင်ပါလေးရဲ့ညချိုးသောသူတွေအတတ်ပညာလေးအောင်တယ်ဆယ်တန်းနေအောင်ကြတယ်အချိုးသောကြီးကြကြတယ်ဒါဆိုဆရာတွေမကောင်းတာလားတပည့်တွေမကောင်းတာလားဒါဆိုကျွန်တော်တို့ကျွန်တော်ကိုယ်တိုင်လည်းကြုံခဲ့ပြီးွားပြီကျွန်တော်တို့အကြောင်းဒီမှာဆိုရင်ကျွန်တော်တို့လက်ထပ်တန်းတက်ခဲ့တာပဲဆယ်တန်းတက်ခဲ့ဘူးတယ်ပြီးလို့ရှိရင်ကျွန်တော်တို့တကယ်ချင်းလေးဂုံတူးတွေရွက်တယ်ဆယ်တန်းနေအောင်သွားတယ်ဒါဆိုကျွန်တော်ကတော့ကြာနေတယ်ကြောင်နေတဲ့အခါမှာကျွန်တော်ကိုယ်တိုင်အဲ့လိုမျိုးသက်ကလုံးတုံးလို့ရမလား။ဟာဆရာမကောင်းလို့ကျောင်းကပညာသင်ရေးညံ့လို့ဟာစနစ်ညံ့လို့ကျွန်တော်အဲ့လိုမျိုးပုတ်ခတ်လို့ရလားမရဘူးခင်ဗျာ။အဲ့လိုမျိုးပုတ်ခတ်လိုက်တဲ့ကျွန်တော်ကအနုသမားဖြစ်သွားပြီ။မကောင်းပြောတဲ့သူအတင်းထုတ်တဲ့သူအာလူညက်လူပြင်းဖြစ်သွားလိမ့်မယ်။ဘာကြောင့်လဲဆိုတော့ကျွန်တော်မစိုးစားတဲ့အရာတွေကိုကိုယ်ကိုယ်တိုင်အပြစ်မမြင်မင်းနဲ့ကိုယ့်ကိုယ်သင်ပေးတဲ့ဆရာတွေကျောင်းနေဟိုလူဝေဖန်ဒီလူဝေဖန်ဟိုအကြောင်းပြနေကျွန်တော်တွေကပြန်ပြီးတော့ပြောလိုက်တဲ့အခါမှာဆိုဒါပေမဲ့ကျွန်တော်တွေကအဲ့လိုပဲဒီစီဘက်ကလည်းအဲ့လိုပဲ။ကျွန်တော်တွေကအမျိုးမျိုးဝေဖန်မဲ့တိုက်ခိုက်မယ်သူကိုယ်တိုင်ကမစိုးစားတော့ဘူး။
ဖိဟပြီးတော့မပြောဘူးဒါပေမဲ့မင်းစိုးတို့ကတစ်ဖက်ကသူကတွေးပေါ်ကောင်းမယ်တွေးတတ်မယ်ဆိုရင်ဒီလူကအញ្ញမ်းလို့ပဲသူမလုံနိုင်တဲ့အရာတစ်ခုမှသူလာပြီးတော့ကိုယ့်ကိုယ်လာပြီးပြောပြနေတယ်လို့ပဲတခါကြောက်နေနေချက်တတ်မယ်ဆိုရင်ကျွန်တော်တွေကမအောင်မြင်တဲ့တွေကဒီစီကငါလုပ်ဘူးတဲ့နော်ငါလုပ်ဘူးတဲ့မင်းတော့မလုံနဲ့ဂျေးလုပ်နေတော့အလိမ်ကန်ပြီးမယ်နော်သူကိုယ်တိုင်လည်းကကန်းတော့မသိဘူးသူကိုယ်တိုင်လည်းဝင်ရောက်လုပ်ခဲ့ဘူးတဲ့ဆိုရင်တော့မသူကိုယ်တိုင်မကြိုးစားနိုင်ခဲ့တာဖြစ်တဲ့အတွက်သူ့ရဲ့အချက်တရသူများသူတို့သွားပြီးတော့ဝန်ခံလိုက်တယ်လို့ပဲအဲ့ဒါဟာတချို့သောသူတွေကအဲ့ညမှာအပေးခေါ်နေတဲ့သူတွေကသူပြောတဲ့စကားကိုလက်ခံတဲ့သူတွေအများကြီးရှိတယ်ဒါကတော့ကျွန်တော်တို့ကထုံးစံနေပေါ့နော်အဲ့တော့မိတ်ဆွေကအဲ့နားထောင်တဲ့သူမှာအနားထောင်တဲ့နေရာမှာကိုယ်ကိုယ်တိုင်ကသူ့လိုမျိုးပြောတဲ့စကားလုံးနဲ့မှမပါပါစေဘူးပါဝါဒီဆိုတာကိုယ့်ရဲ့ဘဝပါရေစုံညောသွားတယ်။ဒါဆိုဒီညီမငယ်တွေကကြိုတင်မှုအရင်ဖြစ်ထန်တယ်။ဒါဆိုရင်ကျွန်တော်ပြောခဲ့တယ်လို့ပဲဒီစီပိုင်းမှာတကယ်ကြိုးစားတဲ့သူတိုင်းအောင်မြင်ပါတယ်ညီမ။ဒါဆိုဒီညီမငယ်တွေတကူတူတရားကတော့ယုံကြည်တယ်အောင်မြင်မယ်လို့လည်းဆုံးဖြတ်ထားတယ်။ကျွန်တော်ကိုယ်တိုင်လည်းယုံကြည်တယ်ညီမနော်။ဒါအချိန်လေးတော့သိမကြတော့ဘူး။ဒီကောက်ကလေးတွေတော့တက်ပြီးတော့အချိန်လေးတွေရကြတယ်လား။ကျွန်တော်နောက်တော့မေကွန်းလေးတကူတစ်ခုပဲမေတော့မယ်။ကျွန်တော်နောက်ဆုံးအဆုံးသတ်မှာပေါ့နော်။နာရီလေးကလည်းအချိန်လေးတွေနီးစပ်လာတာဖြစ်တဲ့အတွက်အများကြီးမပြောတော့ဘူးပေါ့နော်။အဲမေထပ်ပြီးတော့အသိကျင်းတဲ့သူတွေရှိသေးလား။မေကွန်းလေးရေးလာပြီးလို့ရတယ်နော်။ဒီဒေတာကြီးကိုအဲဒီညီမငယ်လေးကိုလည်းဒါအားပေးစကားလေးတွေပြောလို့ရတယ်နော်။အားကြတယ်ပေါ့နော်။အဲကြိုးစားမယ်ကြိုးစားမယ်အဲ့လိုမျိုးလေးတွေပေါ့နော်။ဒါဆိုရင်ကျွန်တော်တို့ယူတယ်ကတော့အောင်မြင်ခြင်းနဲ့ချမ်းသာခြင်းနဲ့တိုက်တဲ့ကားလေးကိုလိုချင်တဲ့ဘဝလေးတိစောက်ခြင်းနဲ့ဒါဝင်မဲ့အားလုံးပြဿနာကြုံနေတာတခုရှိတယ်ညီမ။ဒါလည်းသိလား။ပါရန်လေလူတွေကချမ်းသာခြင်းနဲ့အောင်မြင်ခြင်းနဲ့ငွေအများကြီးရခြင်းအဲ့မဲ့သူတို့ပတ်စံကိုမှရမ်းကြောက်တယ်ညီမ။အော်။ဒါဆိုကျွန်တော်တို့ကသူတို့ပတ်စံမရှိဘူး၊အရင်နေ့မရှိဘူး၊ညီးနေတဲ့သူတွေဟိုခက်ခဲတွေ့နေတဲ့သူတွေဒါဆိုသူတို့လည်းအောင်မြင်ခြင်းနဲ့ချမ်းသာခြင်းနဲ့ပတ်စံရှိခြင်းနဲ့ဆိုတော့သူတို့အနေနဲ့ဖြစ်နိုင်ပါမလား။ဒါဆိုသူတို့ပုံမှန်ပူတည်ပြီးတော့ညီမအနေနဲ့ဒီအရင်နေ့မရှိတဲ့သူတွေကိုဘယ်လိုမျိုးလေးပြန်လဲပြီးတော့မိခိုးလေးတွေနဲ့ဖြစ်ရပေးရင်လည်းညီမနော်။အဲဟုတ်ကဲ့နော်။ဒါအရင်တော့ကလူတိုင်းကြုံနေရတဲ့အခက်အခဲလေးပဲပေါ့နော်။ဒါကြောင့်တစိုးတော်သူတွေရှိတဲ့အရင်နေ့လို့ပြောလိုက်တာနဲ့ဟာတို့တွေဘလောက်ကြီးများရင်းနေရတော့မလဲမသိဘူး။စာတပြည့်ပေါ့နော်။အဲ့ဒီလိုမျိုးအကြောင်းအရာလေးတွေရှိတဲ့ချက်ဒါကြောင့်လိုက်ဆောင်မှကျေးဇူးနေတဲ့မိသားစုတွေညီမအနေနဲ့ပြောကြည့်ကြပါရစေ။ညီမရဲ့အကြောင်းအရာလေးနဲ့တိုက်ဆိုင်မှုရှိရလား။ညီမဒီစီးပွားရေးမှာစတင်ပြီးတော့ဝင်တော့ဆိုလို့ချင်းကိုဗစ်ကာလဖြစ်တဲ့ချင်းကိုဗစ်ကာလဖြစ်တဲ့အတွက်ညီမတို့တွေအရင်တော့မှပေါ့နော်။ဆိုကြောက်တဲ့စိတ်တွေလည်းရှိတယ်။ဘာဖြစ်လို့လဲ။ကိုဗစ်ကာလမှာဆိုရင်အလုံးယုံတွေပိတ်ကြတယ်။ညီမတို့ဆက်ယုံတွေဆိုရင်3လအထိပိတ်တယ်။အဲ့ဒီမှာဆိုလို့ချင်းညီမအခွင့်အလမ်းတွေရှာခဲ့တာဖြစ်တယ်။ဒီစီးပွားရေးကိုတွေးခဲ့တယ်။အဲ့ဒီမှာဆိုလို့ချင်းညီမအနေနဲ့ရင်းနှီးမြှုပ်နှံရမယ်ဆိုလို့ချင်းကိုရဲ့စိတ်ထဲမှာကြောက်တဲ့စိတ်ရှိတယ်။ပေးကြတယ်။ငါဒီစေဒီအရာကိုပေါ့ဒီအခက်ခဲကိုမကြော်လွှားဘူးဆိုလို့ချင်းငါဘယ်လိုပဲနေနေဒီဘက်ကအောင်မြင်မှုကိုရမှာမဟုတ်ဘူး။ဒါကြောင့်ညီမကိုတိုင်ကလည်းအဲ့ဒီအရာကိုအဲ့ဒီကြောက်တဲ့စိတ်ကိုဖျောက်ပြီးတော့ညီမကိုတိုင်ကလည်းကြော်ဖြတ်ခဲ့တယ်။ပေးကြတယ်ဒီစီးပွားရေးမှာဘယ်လောက်ထိရင်းနှီးရမှာလဲ။တဆိုးတော်သူတွေရင်းနှီးမြှုပ်နှံမှုလို့ပြောရတာနဲ့7သိန်းကျော်19သိန်းအထက်လောက်ထိထင်ရတယ်ကျက်မဟုတ်ပါဘူး။ညီမတို့ရဲ့စီးပွားရေးကဆိုလို့ချင်းကိုတွေပေါ့နော်။ဒါဆိုမှကျေးဇူးနေတဲ့မိသားစုဝင်တွေမေးကြည့်ခြင်းနဲ့ညီမတို့တွေပေါ့နေ့စဉ်မိုးလင်းကနေမိုးချုပ်ထိပေါ်လို့ရတဲ့အကောင်းချော်ရေးပြီးသွားလို့ချင်းပေါ့တော့စသဖြင့်မျက်နှာသစ်ဆေးတွေကိုတိုင်းဆက်ပြရည်ဘဲမှာသွားဝယ်ကြလဲချင်းအပြင်းမှာဝယ်သလားဝယ်ဒီမှာဟုတ်တယ်သိသားတယ်အဲနိစရဆိုင်တွေမှာဝယ်မတော့ကြောက်လားသုံးတယ်ဘာဒီပြန်ရခဲ့လဲဘာမှတော့ပြန်မရဘူးယေရှုတက်มาတယ်ဆိုတော့စာလေးတွေတော့ပြန်ရကြောက်မှသိသားတယ်ပြောပြောပြောတာလားမကြောက်ရပါဘူးနော်အဲဟုတ်တယ်ဟုတ်တယ်ယေရှုတင်တဲ့စာတော့ပြန်မေးဘူးနော်တတနေ8000မှာမပေးလိုက်ဘူးသူတို့တွေ10000တောင်မပေးလိုက်ဘူးနော်အဲတခါလေးဘုဟုတို့ဒီကျိုးနဲ့တော့ဟုတ်တယ်လက်ဒီကင်ခဲ့ရတယ်အဲဟုတ်တယ်နော်ဒါတော့လိုင်းဆောင်မှာကျေးဇူးနေတယ်မိသားစုတွေအားလုံးဒီစီးပွားရေးမှာဘယ်လိုမျိုးစတင်ပြီးတော့လုံရမယ်ဆိုတဲ့အချက်လေးကိုညီမနေနဲ့ပြောပြပေးမယ်ဒါကြောင့်ညီမတို့ရဲ့စီးပွားရေးကဆိုလို့ချင်းလုံရတာအလျံတော့မှလွယ်ကူတယ်ကိုနေစဉ်ဒေးစင်ပေါ်တော့မိုးလင်းကနေမိုးချုပ်ထိသုံးနေကြပစ္စည်းလေးတွေကိုသုံးဆွဲနေကြပစ္စည်းလေးတွေကိုကျမတို့ရဲ့ဆက်ဆက်မောမှာနေရာလေးပြောင်းပြီးတော့သုံးဆွဲရလိုက်တာနဲ့4000ပတ်ဝင်းကျင်လေးရင်းနှီးမြှုပ်နှံမှုလေးပေါ်တော့နေရာလေးပြောင်းပြီးတော့သုံးဆွဲလိုက်တာနဲ့ဒီရမိသားစုလေးအားလုံးစီးပွားရေးသမားတွေဖြစ်ပြီရှင်။ကလားကိုသိနေရှိပြီးတော့စူးစမ်းလုပ်ကြရင်4000ပတ်လေးပဲရင်းနှီးရမယ်။ဟုတ်တယ်ဟုတ်တယ်ပြီးသွားလို့ရှင်အဲ့ဒီမှာဆိုလို့ရှင်ကို4000ပတ်လေးရင်းနှီးမြှုပ်နှံမှုလုပ်လိုက်တာအဲ့ဒီပစ္စည်းလေးတွေမှာပီပီဆိုတဲ့အမှတ်လေးတွေလည်းပါတယ်ရှင်။သူကကန်တက်ပေးထားတဲ့အဲ့ဒီအမှတ်တွေကိုကိုကနေပြီးတော့950အမှတ်လေးဝယ်ယူလိုက်တာတဲ့ဒီရမိသားစုနေတလားကိုတိတ်နဲ့ရှိပြီးတော့ဝင်ငွေတွေလုံးလို့ရပြီ။ဒါဆိုရင်တန်းနဲ့ရှိပြီးတော့ဝင်ငွေတွေလုံးချင်တဲ့သူတွေပါလာချင်းပါတယ်ဆိုရင်စာလီတီရေးလာပေးလို့ရမယ်။ကျွန်တော်ကတော့တလားကိုတန်းနဲ့ရှိပြီးတော့ဝင်ငွေတွေလုံးချင်ပါတယ်ဆိုတဲ့သူလေးတွေပိုင်းရေးလာပေးလို့ရတယ်။ကျွန်မကိုယ်တိုင်ကလည်းအဲ့ဒီလိုမျိုးတလားကိုတန်းနဲ့ရှိပြီးတော့ဝင်ငွေတွေလုံးချင်လို့မျိုးပဲတလားကိုထိုင်းပန်းငွေတလားကိုတဲ့ပေါ့နော်အကျမတို့တွေဒါရှယ်ယာအကြီးစားမှဆိုလို့ချင်း14000ပတ်လေးရင်းနှီးမြှုပ်နှံမှုလေးလုံးလိုက်တာနဲ့ဒီရမိသားစုလေးအားလုံးတလားကိုထိုင်းပန်းငွေတန်းနဲ့ရှိပြီးတော့စူးစမ်းလောက်ကင်လို့ရကြတယ်ချင်းဒါကြောင့်လိုင်းဆောင်မှကျေးဇူးနေတဲ့မိသားစုတွေတက်တက်လုံးမှမှတစ်ချိန်တည်းပဲရင်းနှီးရတဲ့စီးပွားရေးနဲ့
กูกูได้ทักกาทักกาบ่เนี่ยมาเปียวจีจินาเหรอกูอ่ะนี่พี่รอใส่น้ําป่วยมาเลยทักกาทักกายินนี่เหมียวน่ะมึงดิไม่เล่าอ่ะล่ะเช่นเล่าอ่ะเลยญีมาเออเล่าอ่ะแต่คาลีโซโลเช่นกูเนี่ยใส่มาลูดิไม่เล่าสุโลเช่นอชงนี่แหละพอจ้าได้ล่ะโอเคๆญีมาเออဟုတ်တယ်ဒါဆိုရင်ဒီစီးပွားရေးมาဆိုရင်တက်တက်လုံးမှာมาတစ်ချိန်နေပဲယင်းနီးရတဲ့စီးပွားရေးနဲ့ဒါမှမဟုတ်ทักกาทักกายินนี่ရတဲ့စီးပွားရေးဆိုဘယ်လိုမျိုးယင်းနီးมาလဲညီမနေကြည့်ခြင်းနဲ့သိစားတဲ့လူတိုင်းကတော့တက်တက်လုံးမှာมาတစ်ချိန်နေပဲယင်းနီးရမယ်စီးပွားရေးကိုရွေးချယ်ကြမှာဗောလို့ပြောကြမှာပဲချင်းဒါသာလဲဆုံးမှာကြီးကျူးနေတဲ့မိသားစုတွေကျမကိုယ်တိုင်ကလည်းတက်တက်လုံးမှာမှာတစ်ချိန်နဲ့ပဲရင်းနှီးရတဲ့စီးပွားရေးကိုရွေးချယ်ခဲ့လို့အခုဆိုလို့ချင်းညီမထက်တာထက်ကရင်းနှီးကြမလို့တလားကို3000ပန်းသင်စားလေးအော်ပေါ်တော့လတုံတာနဲ့တစ်ခါတည်းပဲအိတ်ထဲမှာအဲပိုက်ဆံရပါရင်နော်ဒါသာလဲဆုံးမှာကြီးကျူးနေတဲ့မိသားစုတွေအားလုံးရင်းနှီးမြုံနံတယ်လို့တော့မခေါ်ပါဘူးဘာဖြစ်လို့လဲကိုပေးလိုက်တဲ့ငွေနဲ့ပြန်ရလိုက်တဲ့ပစ္စည်းတွေကလည်းတန်ကိုတန်နေလို့ချင်းအရန်နှမကောင်းတယ်နော်ဆက်ဆက်ပေါ်မှာလာလို့ကြီးရှော်လဲရှော်မယ်ပြီးတော့လို့ချင်းလဲဆုံးမှာကြီးကျူးနေတဲ့မိသားစုတွေမေးကြည့်ခြင်းနဲ့အဲ့ဒါဘာကြောင့်ရလဲဆက်ဆက်မော်ကပစ္စည်းတွေသုံးဆွဲပူတဲ့သူလေးတွေပါလာခြင်းပါတယ်ဆိုလို့ချင်းစာလေးထိရေးလာပေးလို့ရတယ်ဆက်ဆက်မော်ကပစ္စည်းတွေကိုသုံးဆွဲရင်းသုံးဆွဲရင်းပေါ့နော်သုံးဆွဲခြင်းနေပါတယ်လက်မလက်စတန်သုံးဆွဲခြင်းနေပါတယ်ဆိုတဲ့သူလေးတွေပါလာပါတယ်ဆိုလို့ချင်းစာလေးထိရေးလာပေးလို့ရတယ်ချင်းရင်းနှီးမြုံနှံမှုလို့တော့မခေါ်ပါဘူးကိုရေနော်ဟိုအရန်ကတော့ခေါ်တယ်ပေါ့နော်ဒါကျွန်တော်တို့ဒါဒီစီးပွားမှာဘယ်လိုမျိုးလောက်ပိုင်ရလဲဆိုလဲဒါရင်းနှီးမြုံနှံမှုလေးကိုဒါသူ့အနေနဲ့ဒါရှင်းပြပေးသွားတာပေါ့နော်ကျော်ဒီစီးပွားမှာထက်ခါထက်ခါရင်းနှီးရတာနဲ့ကျွန်တော်တသက်မှမှတစ်ချိန်နဲ့ရင်းနှီးရတဲ့စီးပွားပဲစီးပွားကြတဲ့လူကတော့တသက်မှမှတစ်ချိန်နဲ့ပဲပြီးတော့ကျွန်တော်ဒီစီးပွားခွက်လာမှာညီမခုနကပြောခဲ့တဲ့လိုပဲကျွန်တော်တွေကအသေးစားရဲ့အကြီးစားနှစ်မျိုးပဲရှိတာအာဒီကလိုတော့ထက်ခါထက်ခါတော့ကျွန်တော်ရင်းနှီးတယ်များကြီးများကြီးဟိုကျွန်တော်တို့ဟိုစင်းစင်းအစင်းစင်းနေမရှိဘူးဒီစီးပွားမှာကျွန်တော်4000နားမို့10000အဲတင်းရလို့ချင်း4000တန်းရလို့ချင်း10000အဲ့တော့မြန်မာသားနဲ့မြန်မာသားအောင်မြင်ချင်တယ်ဆိုရင်တောင်းလေးတော့ဘက်ကလေးနဲ့ဝယ်ယူသုံးဆက်လိုက်မယ်တကယ်ကျွန်တော်လေးတော့ဘက်ဆိုတာလည်းကျွန်တော်တို့ဒါမြန်မာပြည်ပြမယ်ဆိုတော့ကားကားတော့မရှိဘူးဒီစီးပွားမှာလေးတော့ဘက်ကလေးနဲ့လည်းတိတ်နဲ့ရှိအောင်လုပ်လို့ရတယ်ညီမတို့နော်ပစ္စည်းတွေလည်းပြန်ပေးသေးတယ်မိတ်ဆွေတို့ရင်းနှီးမြှုပ်နှံမှုတွေလည်းမခေါ်ပါဘူးနော်အဲ့တော့ကိုကျက်တဲ့ပစ္စည်းကိုပဲသုံးဆွဲရင်းနဲ့ပဲဝင်ငွေတွေပြန်ပြီးတော့ရရှိတာအဲ့တော့ဖတ်ငွေရတယ်ပြောဝင်ငွေဖြစ်ပြောင်းလဲပြီးတော့ရတဲ့စီးပွားကြီးလည်းဖြစ်တယ်နော်အဲ့ပြီးလို့ရှိရင်ကျွန်တော်တို့ကအခုဒီနေ့ကာလမှာဆိုရင်ကြားထားတယ်ပေါ့နော်ကျွန်တော်တို့ဒါကန်ဆာမဲစီစဉ်လည်းအများကြီးထက်တာတယ်ပစ္စည်း1500ဘက်ကူလေးဝယ်လိုက်တာနဲ့တင်ကန်ဆာမဲလက်မှတ်တစ်စောင်ရတယ်လို့ကြားတယ်ညီမရေနော်ဟုတ်တယ်ဟုတ်တယ်အဲ့ကဲဒီကန်ဆာမဲလက်မှတ်တစ်စောင်မှာဆိုရင်ညီမတို့ကဘာဒီပါလဲထပ်ပြီးမျှဝေပြအောင်နည်းနည်းလေးပေါ့နော်အဲဟုတ်ကဲ့ပါတော့အရန်တော့မှကောင်းတယ်နော်အဲ့ဒီကန်ဆာမဲလက်မှတ်တွေထဲမှာဆိုရင်ရွှေသားကန်ဆာမဲတွေပါမယ်ငွေသားတွေပါမယ်ဆိုင်ကယ်အစီးရေ20000တောင်မှပါတယ်ကျပြီးတော့လို့ရှင် iPhone iPad နောက်ဆုံးမှဆိုလို့ရှင်တစ်နှစ်တာလုံးမဲပေါက်ပေးတာဖြစ်တဲ့အတွက် BMW ကားမှမဲပေါက်ပေးတော့ပါဘူးရန်ပါတော့ BMW ကားကြီးအောင်ပါဟုတ်တယ်ဟုတ်တယ်ဒါဆိုရင်လိုင်းဆောင်မှာကြီးစုနေတဲ့မိသားစုတွေအားလုံးအားလုံးသေသေးဆဆအခွင့်အလမ်းကိုမြင်ရောမြင်ကြရလဲလားစာလေးတွေရေးလာပေးလို့ရတယ်ကျဲကျမတို့ရဲ့ဆဆမော်စီပွားရေးကဆိုလို့ချင်းတနှစ်တာလုံးမဲဖောက်ပေးသွားတာဖြစ်တဲ့အတွက်မဲအစီအစဉ်တွေလည်းကြည့်လို့ရတယ်ကျဲကို့မှာ ID နံပါတ်တွေရတယ်ဆိုရင်အဲ့ဒီမဲတွေပါပြန်ပြီးတော့ကြည့်လို့ရတယ်နော်ဒါကြောင့်အရန်တော့ကောင်းပါတယ်ဒါကြောင့်ဒီထက်ကလိုင်းဆောင်မှာကြီးစုနေတဲ့မိသားစုတွေသေသေးဆဆအခွင့်အလမ်းကိုမြင်လိုက်ရလားတော့မသိဘူးနော်ကိုကတော့ပေးလိုက်တာအင်အားဖလန်အပြေးနဲ့ပဲနော်ဆိုရင်နော်အဲရန်နမကောက်တယ်နော်ဒါကျွန်တော်တို့ကစီးပွားရေးလုပ်ပေးရအောင်မယ်ပစ္စည်းတွေလည်းပြန်လည်ပြီးတော့ရအောင်မယ်ပြီးကိုကျိုးစားကျိုးစားလို့နေစားလုပ်ကြလည်းရုံထွက်နိုင်အောင်မယ်ပြီးကန်ကောင်းထောင်းပါသွားတယ်ကန်ကောင်းမယ်ဆိုရင်တော့ BMW ကလည်းကားပိုင်ရှင်တွေလည်းဖြစ်သွားနိုင်တယ်ဟိုအရန်နမကောက်နေတော့ပဲနော်ဒီစီးပွားမှာဒါဆိုရင်ကိုတို့တွေကအချင်းများတော့ပေါ့နော်ကျိုးစားလို့နေစားလုပ်ကြလည်းပြန်ဝင်နေသူတွေရှိကုန်ပြီအထမင်းစားနားကုန်ပြီပေါ့နော်ဒါဆိုကျွန်တော်လိုရင်းလိုချင်းမဲ့နောက်ဆုံးအပိုင်းလို့သွားလိုက်တော့မယ်ဒါဆိုညီမအနေနဲ့တစ်မိနစ်ကလေးပေါ့နော်ဒီကသူတွေကိုဒါညီမရဲ့အတွေ့အကြုံလေးတွေကိုတမင်းလောက်ကလေးမြောက်ပြီးပါညီမနော်ဒီစီးပွားရေးကိုဖြတ်သန်းတဲ့အခါလာမှာအဲဟုတ်ကဲ့ပါဒါဆိုလို့ရှိရင်လိုင်းဆောင်မှာကြီးစုနေတယ်မိသားစုဝင်တွေကိုညီမအနေနဲ့အတွေးလေးတစ်ချက်ပေါ့နော်ပြောချင်တာကတော့ညီမကိုယ်တိုင်ကလည်းဒီစီးပွားရေးမှာစတင်ပြီးတော့ဝင်တော့ဆိုလို့ချင်းလိုင်းဆောင်မှာကြီးစုနေတယ်မိသားစုဝင်တွေကိုညီမအနေနဲ့အချက်လေးနှစ်ခုတည်းကနေတစ်ခုပဲရွေးခိုင်းမယ်နှစ်ခုတည်းကတစ်ခုပဲတော့ငါးခုတည်းကသုံးခုရွေးခိုင်းအောင်မဟုတ်ဘူးနော်နှစ်ခုတည်းကတစ်ခုကိုရွေးခိုင်းမယ်ကိုဘွားကိုစင်ကျင်တွေပဲပေးမှလာဒါမှမဟုတ်ရင်တိုးတက်ပြောင်းလဲအောင်တိုးတက်ပြောင်းလဲတဲ့နေရာတွေမှာနေမှလာချင်းအခုဆိုလို့ချင်းလိုင်းဆောင်မှာကြီးစုနေတဲ့မိသားစုတွေကတော့သိကြတယ်ကိုကိုကိုတော့ယုံကြည်မှုတွေရှိသွားပြီကျမကိုယ်တိုင်ကလည်းအဲ့ဒီအရာကိုခံယူထားတယ်အောင်မြင်တဲ့သူတွေနားမှာနေရင်ကိုကအောင်မြင်တဲ့သူတွေ10ဦးနားမှာနေရင်11ယောက်မြောက်ကကိုပဲချင်းဒါတော့ကျမအနေနဲ့စင်ကြေတွေမပေးခဲ့ဘူးအဲ့ဒီအရာတွေဒါတော့လိုင်းဆောင်မှာကြီးစုနေတဲ့မိသားစုတွေအားလုံးဖြည့်ပေးလို့ရတယ်စင်ကြေတွေပဲပေးပြီးတော့နေမှာလားအလုတ်ကမအားလို့အချိန်တွေမအားလို့စသဖြင့်ဒီလိုမျိုးအကြောင်းအရာတွေပေးပြီးတော့နေမှာလားဒါမှမဟုတ်ရင်ကိုဘဝကိုပြောင်းလဲအောင်လုပ်မယ်ဆိုတဲ့အကြောင်းအရာကိုပဲပေးမှလားရွေးချယ်မှလားပေါ့ဒါရွေးချယ်မှုနှစ်ခုကိုပေးတာနော်နှစ်ခုတည်းကတစ်ခုပဲကိုယ်ရွေးရမယ်ဒါဆိုရင်ဘလို့မျိုးအကြောင်းအရာကိုကိုယ်ရွေးချယ်မှလဲတိုးတက်ပြောင်းလဲအောင်ပဲရွေးမှလားစင်ကြေတွေပဲပေးပြီးတော့နေ့စားမှပဲအချိန်တွေကုန်မှလားဒါပြန်လဲပြီးတော့ဖြည့်ကြည့်လို့ရတယ်နော်ဘာဖြစ်ကလို့လဲဆိုတော့ကျမရဲ့အတွေးခေါ်လေးရဆိုလို့ချင်းဒီနှစ်ခုတည်းကတစ်ခုပဲရွေးချယ်ခိုင်းတာဆိုတော့အဲဆုံးမှကြီးစုနေတဲ့မိသားစုနေကျမကိုခင်းနေရှစ်တယ်ဆိုလို့ချင်းအဲ့ဒီအရာလေးကိုပြန်ပြီးတော့ဖြည့်ပေးလို့ရပါတယ်ရှင်
ยานะก็เนี่ยเนาะถ้ากูก็ยืนยันเลยยานะเนาะซาวิยืนยันเลยเนี่ยเช็คลีเว่จนเอากูนั่งยืนเลยเนี่ยจนเอาเรากูโตเตาเมียนจังเลยไปจูซานี่แบบดุริยาอะไรกูก็ยิ้มงั้นเลยไม่ดูแบบเนี่ยเช็คเด็กดุริยาเช็คจนเอาอยู่เลยปัตมาเช็คก็เลยจนเอาเรื่องมหามีเนี่ยดุริยาแค่แค่ดุริยาดุริยาอามิวมิวสิจิสิลาดุริยาดุริยาดิลูมิวอามิวมิวแล้วจังวันเนี่ยมาใช้ดังมุสลาเออบ่าวเอ็มพีเออเดี๋ยวดีนี่มั้งไงจวดเอชเนชเชอร์มาจวดดูดีอาชีพจวดอยู่ดีเลยนะเออดีดีอาหลังสมัยที่เรียนดูดีอ๋อเป็นเอชก็อยู่ดีเลยถ้ากูคนนั้นวิเชียร์บีอ่ะพี่คนนั้นเล็บนี่จะจ่ายไหมเนาะอ่าดีนี่มั้งไงเลยดีอ๋อมีเนี่ยดูดีก็เราถ้าเมื่อวันนี้มีลูอ่าลูกจานมางัดเชื่อเชื่อมาเลยสูญยาเลยบ่าวเอ็มพีกูยังใส่เดี๋ยวมาอันนั้นกันเนาะซึ่งยี่เมียบีเลยจุดนั้นเมียเลยชาวบุรีเลยถ้าเป็นแม่งานยังใส่ดีตีงมาสูรุเออตัวเดียวเดียวฮู้ก็ฮู้ยังล่ะยินให้กันล่ะเลยขนาดจะก็ไม่ยังล่ะตีจ้าเลยแม่มีสิไม่ใช่ว่ากูจะจ้องเลยมาจริงเลยถ้าสิไม่ใช่ดูดีนี่อ่ะคนเราคนเราก็งอหน้าเลยไปดูเราอยู่ดีเลยมีอะไรดีเลยฉันนี่นัดเทนเนี่ยบ่เนาะแล้วฉันนี่ว่าดีกันยังเราได้พี่บุญไรเสียงเราแต่เอาไม่ดีก็ไม่ดีอะไรดีไม่ดีก็ไม่ดีแต่แม่ไม่ใช่ดูดีเลยฉันดีสิว่าลงงานนี่กูฉันนี่ก็อ่ะตีจีนนี่ล่ะจีนเนี่ยตีจีนเนี่ยบลูร้องบลูวิ่งวิ่งเลยยานเลยสุดเลยอ่ะเช่นละกันนี่กูจ้าเลยอ่ะหน้าผาหน้าผาดีมากบ่เนาะแต่อีกเรื่องนึงนั่งอยู่มาเจ้าเรื่องก็ถ้าท่านสนใจชินอะไรก็เนาะท่านสนใจชินอะไรเนี่ยเส้นอะไรมาอันนี้เรื่องชินจะไปเลยแต่นั่นรู้ดีสิบาทเลยแต่พระมังอายเนี่ยแต่ในนั้นเนี่ยว่าต้องจานนี้ที่นี่ต้องจานนี้ที่นี่ท่านสนใจชินอะไรเนี่ยเส้นอะไรมาเราสูงแต่ในนั้นสิบาทเลยวิธีเจ้าเรื่องก็เราแค่ถ้าหน้าบ้านดีกว่าเนาะถ้าหน้าบ้านอาเรื่องนี้ถ้าหน้าบ้านมาอาเรื่องนี้สิหนีไปดีมาพี่ปู่ไล่ส่วนเนี่ยกูรู้มั้ยถ้าอยากไล่ไปเรื่อยสิ่งนี้สิบาทเลยเจ้าแต่ในนั้นมาส่วนเจ้าเรื่องก็วิ่งวิ่งอันยังยังไม่ดีนะเนาะวิ่งวิ่งยังยังไม่ดีนะกูเสียบล้อเจ้าลูกคนเนี่ยเจ้าไอ้มาส่วนเนี่ยยานมาต่อเลยลีดาของตอนนี้ก็ลาบีก็มีอาวุธปีเลยปีนี้สิบดูหุ่นนี่มาส่วนเลยปีสี่ก็เลยต้องส่วนเนี่ยลาจีเนี่ยดูดิจะมาไอ้กองจีเนี่ยดูดิสี่ยังวางตาปานเนี่ยดูดิปีสี่ดีอ่ะอาวุธเนี่ยยี่ดีเลยก็บรรลุมีกองมือเนี่ยจังเลยกูเลยอาตีนี่ใช้ชอบยาปีเลยฟิบูไลส่วนนี้เลยสี่เลยปีนี้สิจันทร์เราดีเลยมีต้องการนี่สิ่งมาส่วนเนี่ยแต่ก็เลือดเลือดลงมีอ๋อเอามีวาระดูดิอัดด้วยจงนี่เนี่ยอัดด้วยคนนี่ตัวเราบรรลุมีพัฒนาเนี่ยแบบวาระนี่ตัวเราเลยก็ลาบีก็เปลี่ยนแล้วมีอ๋อมีวาระดูดิเอามีดูอัดด้วยคนมีคนสิ่งที่มาเจ้าเรื่องซีนี่บอกมาเจ้าเรื่องถ้าเกิดเอาเมียเนี่ยของตอนนี้วิ่งวันนี้ตีนะตานะชี้ยานี่เลยลีดารียานี่พี่อ๋อเรื่องงานจ้าดูเรื่องงานจ้าดูอับยิ้มมาบ่เนาะพี่บอกเลยแต่ยังรู้เนี่ยอับยิ้มมาแล้วเจ้าเรื่องลานายดูดีกว่าเลยอับยิ้มมาคนละปีละซีซั่นเจ้าเรื่องเอซีพี่บอกไล่ส่งเลยสิบาทเลยแล้วเจ้าเรื่องพี่บอกมาถ้าเกิดมาลีเอซีบาทเลยที่มาเนาะถ้าส่วนเจ้าเรื่องที่นี่ซีซั่นเนี่ยเนาะที่ที่มาพิสูจน์มีน้องก็น้องก็ดีกว่าเจ้าเรื่องเจ้าเรื่องพี่อ๋อส่งจ้าไปที่มาเนาะ